ဒီမဥမီညာဥရတရားလေးတဲ့အချိန်ရှိခဲ့သားကြရအောင်ဒီနေ့ထောင်း380ခုနှစ်တရင်ကျော်လာပြီကျော်3ရက်နေ့ဆေရတရားသခန်းပေါ်ရလကိုရမြောက်လာတဲ့နေ့ညနေပိုင်းတရားနှစ်ပါးတရားပဲကြံမှာတော့တယ်မြတ်ပါမနဲ့အားလုံးတန်ခါတော်တွေကသေဒီတော်တွေကိုလေးနိုင်ခွဲရောက်ကြကြပါ အဲ့ဒါမိမိတို့အခါတိုင်းလိုပဲ ဆွမ်ဘောဟင်ဘောလေအခါတိုင်းလူများလူကစီစဉ်ပေးကြပါအဲ့ဒီစီစဉ်နေရှိပါတယ်နောက်ညကိုကျေးဇူးတော်ရှင်ဆရာတော်ဘိတ်ခါနောင်ရှာတော်မူတဲ့နှစ်ပတ်လည်နေ့အထိမ်မှပြုပြီးတော့ပကကျင်းပါတယ်ဒီတရားပွဲဆိုတော့အဲ့နှစ်ဖက်ကမနဲ့ဆွမ်တော်ကြီးကတာကဘုရားကိုဆွမ်တော်ကြီးကတာကအဲ့ဆရာတော်ကြီးခါနောင်ရှာတဲ့နှစ်ပတ်လည်အထိမ်မှဖြစ်နေကတ်လို့ပူဇော်ကြတာပါ အဲဒီနေ့ညမှာစီမီဖျောင်းတည်းများထွန်ကြီးပြမှာပူဇော်ကြအောင်လို့ဒီတရင်ကျော်ဘောကပွဲလာအများဆုံးပွဲပါပဲအဲ့လိုဒီခုဖုန်ကြီးတို့ဖုန်ကြီးကတိန်မနေ့ရှင်သီလီကတိန်ဒီနေ့ရိပ်သားကတိန်အကုန်လုံးပြီးစီးသွားပြီဒီဆွမ်တော်ကြီးကလည်းမပွဲလေးချမ်းနေပါသေးတယ်ကျေးဇူးတော်ရှင်ဆရာတော်ပြည့်ရထောင်324နှစ်လေးခုနှစ် တင်းညိုလာပြီးတော့၄ရက်နေ့နေ့လည်းတနိုင်ခွဲမှာခံအောင်ချသွားတာကိုတက်တော်၆၃နှစ်တောင်မှမပြည့်လဲရှာဘူးနတော်လာပြီးရောကြတော့တက်တော်၆၃ကပြည့်မှာတင်းညိုလာပြီးအဲ၄ရက်နေ့မှာခံအောင်ချသွားတာဟိုဥနေဝင်တက်ခါသားပေါ့ဘာမှအနှိဋ္ဌာအောင်တွေကိုဆရာတော်ကြီးကကြည့်ရှုမသွားတော့ဘူးအဲ့လိုတွေဒါပေမဲ့သူနဲ့သူ့ရဲ့เจ้าနဂါတွေဥကျော်သိန်းတို့ကတော့သတိပေးတဲ့မောင်ကျော်သိန်းတို့မင်းတို့ငွေဆက်ကူတ
လို့ပြမမဟုတ်ဘူးအဲ့လိုလေးဆရာတော်ကြီးကပြောတော့ကျောင်းငါဦးကျော်သိန်းတို့ဘာလို့မှမမိဘူးအဲ့လိုလေးတွေအဲ့တော့1024ခုနှစ်မှာခန်းအောင်ချတော့ကိုဆရာတော်ကြီးလွန်တော်မူသွားတာ56နှစ်တင်းတင်းပြည့်ပြီဗောအဲ့လိုတွေအဲ့တော့ကျေးဇူးရှင်ဆရာတော်ဘဲကြီးကျေးဇူးတိရတဲ့လူမှလည်းကျေးဇူးရှင်မှနားလည်ရတာကိုအဲ့လိုတွေအဲ့တော့ဆရာတော်ဘဲကြီးကျေးဇူးကဘုန်းကြီးတို့ဥပနေတရားနိဂံတပည့်သားမိတွေဖို့ပြင်ဘာနဲ့မှကျေးဇူးစားလို့ပြင်းနေပွဲမရှိဘူးဒါလို့ဆရာတော်ကြီးလို့ပုဂ္ဂိုလ်ဒုဥ္ဒါတဦးတောင်မပေါပေါက်ခဲ့ပါဘူးဆိုရင်အဲ့တော့အပေတကားပိတ်ဖို့ဆိုတာခမကျူတို့အတွက်အမတန်ခဲရင်တဲ့လူကြီးဖြစ်နေမှာပဲကိုယ်တို့ဒီပဋိသေသမတရားကိုမူရင်းလက်ကင်ထားပြီးကလာဖះအလိုရကြသစ္စာတရားတွေကိုသူမတူအောင်ထူးထူးခြားခြားပြောင်ပြောင်မြောင်မြောင်တခါတည်းထင်ထင်ရှားရှားဟောကြားဆုံးမဆိုတဲ့ဆရာတော်ပြည့်ရဲ့ကရုဏာတော်ပြထားတဲ့ညံတော်ရဲ့ကြီးကျယ်မှုကြောင့်ဒါလင်းဥပနိဒ္ဒနိခံတပည့်သားမြည်တွေအပေတကားပိတ်ဖို့လဲအခွင့်အရေးတွေကအကုန်လုံးပြည့်စုံနေကြပြီအတိအပြည့်တော့ပိတ်နိုင်နေကြပြီပေါ့အကျင့်အပြည့်ဆက်ပိတ်နိုင်အောင်ဆက်ကြိုးစားရအောင်ပါအကျင့်အပြစ်ပိတ်နိုင်အောင်ကြိုးစားရင်မက်ဖို့နဲ့ပိတ်ဖို့ကသူ့ဟာသူဓမ္မအတောင်ယူတော့မှာပါကိုတောင်မရှိတော့ပါဘူးဒီလိုတွေဒါမှမဟုတ်ဆရာတော်ဘုရားကြီးဟာအဲ့တော့ဘုန်းကြီးတို့လိုတပည့်သားမိတွေမှာပြင်တပည့်သားမိတွေအဖို့မှာပြင်ဘာနဲ့မှကိုကျေးဇူးဆောက်လို့မကုန်နိုင်အောင်အမတန်ကျေးဇူးရှင်ကြီးပါပဲအဲ့တော့ဆရာတော်ဘုရားကြီးဟောကြားလို့ဒီတရားတွေသိရလို့တရားသိမှဘုရားသိတယ်ဆိုတော့ဘုရားကိုသိအောင်လဲကျော်တော်ဖျက်ရတရားနဲ့ဆုံးမပြီးကြလားရွက်ဆောင်ပေးကြတာပဲကျော်တော်ဖျက်ဆုံးမတယ်မတွေ့ခဲ့ပါဘူးဆိုရင်တရားသိတဲ့စင်းနဲ့ကိုမပါရင်ဖျက်လည်းရုပ်ဘောတော်စင်းတူတော်နဲ့လမ်းဆုံနေမှာပဲနော်အဲ့တော့ဒါလိုပုံတော်တို့ကိုဂုံတော်သွင့်ပြီးကြလားမိမိရှက်ရကြီးညိုတတ်ဖို့ဆိုတာမလွယ်ဘူးဗောဒါလိုဒီဒါမို့ဟိုစင်ကဖျက်ကဘယ်လိုတကူကြီးတယ်ဘယ်ဖျက်ကိုယ်ဝဲလို့ရဘယ်လိုအစီတာဖြစ်တဲ့နဲ့ဒါတွေကတရားမသိတဲ့ပုဂ္ဂိုလ်တွေရဲ့ဒိဋ္ဌိတမျိုးဆွဲကြတဲ့ယူမတွေကိုအဲ့လိုတွေအကုန်လုံးဆရာတော်ကြီးကဖယ်ရှားပြီးတဲ့ကာလမှာအဲ့တော့သ
ตรอกเนเน่เดียเต็มมือเดียแค่ๆเดียเดียโกไอ้ยะต้งสึกยัวต้งสึกเนี่ยตําตะเปิมตะเดยัดติยัวตาตะเปตามิริโกลุไดหน้าเลยနိုင်เนี่ยนี้เนี่ยโหจะซุ้มมาตวานနိုင်นาแค่ญาติโกรันเล็ดฤญญฤนาจาบรออ้าและอัธุณีနိုင်จาบิเวเอ้อพ่อพี่โนตะเปตามิริกาเสียรเพ่ไม่ရှိเลยเนาะปะคงเหมี่ยวดองท่านท่านบิติกาล่ะเสียรอีดาวเสร็จเล็บบิติกาล่ะ ဝေငါဆုံးမနေတဲ့သူတွေကဒါဆရာတော်ဖျက်ရဆုံးမတွေကိုနာတတ်အောင်လို့အရသာခံစားတတ်အောင်လို့ညံပေါင်းဟုပေးတဲ့သဘောတော့ပဲလူရင်းကတော့ဆရာတော်ဖျက်တရားတို့မြတ်မြတ်နာရသေးကျင်တာပဲမြတ်မြတ်သဘောပေါက်စီကျင်တာပဲအဲ့လိုဒီဘယ်ဆရာတော်မှဟောမသွားတဲ့ဝိပ္ပန္နတာတရားတွေမှာဆရာတော်ကြီးမထူးထူးခြားခြားဟောသွားလိုက်တာတွေအဲ့လိုဒီဒါမို့လေဒီဆရာတော်ဖျက်တို့ဖျက်ဆုံးမနဲ့ပတ်သက်ရင် တော်တော်ပြည့်ပြည့်စုံစုံလူတွေသိမကြောင်ကြမ်းနေဒီပဏီကြမ်းနေမြောင်များစွာပြုစုသွားတာပါပဲကြမ်းမောင်တရားကျော်ပြုစုသွားတာပါပဲသို့တော်အဲ့ဝိပ္ပန္နတာဒီပဏီဆိုတာမရှိခဲ့ဘူးမေးမြန်းသူလည်းရှိပုံမရဘူးပေါ့ဆရာတော်ကြီးတဲ့စေကုပေါ်ပုံမရဘူးပေါ့အဲ့လိုတွေအဲ့တော့ဘုန်းကြီးတို့မဟောဘူးသေးတာလေဒီဝိပ္ပန္နတာတမျိုးတည်းပဲကျမ်းတော်တာအဲ့တော့မဂုတ်တရားလည်းမဟောခဲ့ဆုံးကဝိသကာနဲ့ဓမ
ပြန်လာတာဖောက်ပြန်တဲ့သဘောပါပဲအဲ့ဒါကိုဝိပ္ပန္နတာဆက်နှစ်ပါးဆိုတာပုထုဇဉ်မှာကအကုန်လုံးရှိနေကြတဲ့သဘောကိုအဲ့တော့အဲ့ဒါကိုဆရာတော်ဖေကြီးအလွယ်ဘာသာပြန်တဲ့အယူဆယ်နှမျိုးတဲ့အယူဆယ်နှမျိုးတဲ့ဒီလိုတွေအဲ့တော့ဖောက်ပြန်တဲ့အမှန်မအတိမအယူမကိုတစ်လုံးနဲ့ထိမြောက်ဘာသာပြန်လိုက်တာအယူဆယ်နှမျိုးတဲ့အဲ့လိုတွေဟိုသူစကားတော့ဟိုအမှန်မအတိမအယူမတွေပေါ့အဲ့
ကိုယ့်ရည်တာကိုဖြစ်လာတဲ့ကမှာအဲ့တော့တောက်လျှောက်ပူဇော်လာခဲ့တာအဲကိုတရားပွဲအခြေရင်ရှိသလောက်ဗောတရားပွဲကိုကိုယ်စနဲ့၆ကျင်နေပူဇော်လာတယ်လေကိုယ်စနဲ့၆ကျင်ရှိပြီဗောတလူတွေမလာဘူးတော့မှာတရားတော်ဖျားကြီးတောင်းဝင်နေရခေါ်ကြဆုံးမှာဆိုတော့ရိတ်သားကြီးမှာဟောတော့ငါတော့အဲ့ဓမ္မယောမမပဲသူကဇေရီမရှိပါမရှိရိတ်သားဆိုတော့အဲ့လူတွေဓမ္မယောမမပဲဟိုဖျားကန်းရှိမှာဒီတော်တွေခင်ပြ
ကျောင်းနဲ့တိနေကျောင်းနဲ့ပြည်တော်နေရာလဲကြေကြေဝုံးပေါ်အဲအဲ့ဒါမို့သီရိတော်လဲဆရာတော်ဘုရားရောက်တည်ရတယ်ဘုရားရဲ့ကျေးတော်ဂုဏ်တော်နဲ့ပူဇော်ပြီးသားဖြစ်ပေါ်ဆရာတော်ဘုရားရဲ့ကရုဏာတော်ညာတော်လဲအဲ့ဒါပူဇော်ပြီးသားဖြစ်ပေါ်အဲ့လိုတွေအဲ့တော့မိမိတို့ပူဇော်ရတာဒီနီးမျိုးစုံနဲ့ပူဇော်권ရပြီလို့အောက်မိတာပါအဲ့ဒါတွေကိုမနေ့ကျတော့၄နိုင်ခွဲ တန်ဃာတော်တွေကသီရိတော်တော်သီရိတော်တွေမှာအရောက်ကြွနေကြပါအဲ့တော့အကုန်လုံးစုပေါင်းပြီးခါလာကြွကြပါကြအနေကတည်းကမှာပေါ်ပြီးတော့မှအာယုန်တက်တာနဲ့ဆုံးတော်ကြီးကမှာပေါ်အဲ့ဒီအစီအစဉ်လေးရှိပါတယ်ဘုရင်ဒီနေ့ညနေဘာမှလည်းမစဉ်းစားမိပဲနဲ့ဟိုဗုဒ္ဓကရပထမဆုံးသွားတဲ့အခါကို စိတ်ထဲမှာတရေရေနဲ့ပြန်ပေါ်နေတယ်အဲ့တော့တဏှာနဲ့တဏှာကားနဲ့ကူရတဲ့ကဟိုဆရာတော်ဥညာဏိဒရာရဲ့တန်ဟိုဇနီးရဲ့တုတ်တံဖွင့်ပေးထားတာကိုအဲ့ဒီကဆရာတော်ရွတ်ဖတ်ပြသွားတဲ့ဟာလေးညာနဲ့မှလည်းပေါ်နေတယ်အလောင်းတော်မြတ်မင်းသိဒ္ဓဖွာလလုံမဏီဗုဒ္ဓရှင်မြတ်ဗောဓိတာဖွင့်လကရာမီဓမ္မစကလက်ဌာနမိဂဒါယမီ
Nibbhan Shwebhan Khovan Lom Kudin Nayam Ji Lomani Gaya Migara Kudin Nahuti Phaya Punya Selaya Sanya Ilemi Namwizaniya Lethana Puja Alili Abelewa Malaya Laya Lunabhi Hale Nyane Ma Bone Lo Hello Re Dodo Tiyati Ma Piyati De Sululwa Bhe Piyakura Miyajele Ngāpya yīngwīn jābhe nīlīngkata Ngā sūmā gu lāyīnā chītūnyi mīshī Mnyojūmā kā ngāpya nā vīnirētē Mnyojūmā bhe nīlīngkata nīlīngkata Ngāpya sūmā lāyīnā chītūnyi mīshī Ngāpya tīngā sūnā sūnā lāyīnī pītē kētū Tīrūlī sūmā tātā chītē Ero kamiā jūrū tīpē tāmīdī kā Kānoro pya nā mā dūrīyā nyātā Nyāno pya nā kūnū tū แต่เตี้ยตีเองพี่อาตีลาไปกูญาโนพี่อันนี้เราดูนี่จะพี่บอกเอริหนีใจมาไปเจอเรื่องเสียเราพี่อีเลยข้านอโรเสียเราพี่อีนี่รอเออพงดูแลมาพูดดูแกแล้วบุบบอตัวตัวญาโนพี่อันนี้รอพงยาจะกงนุ่งดูนี่จะพี่เออเสียเราพี่อีจะส่งมาโรดีกระดูนาโรดีญาโนดีเออที่ส่งมาโรดีเขามาดูตัวว่ามาบอกพงยาว่ากูน่าเลยดีนี่เนี่ย กูจะตลุมมาตลุนี่เมื่อวันเล็บผสมมาในดาบาเบถ้าอุบานิจจะข้ามมีเด็กกาละเดียร์มาชิมินเนลุสัวดาบาเบลุยงาโรข้านอโรพยานเนี่ยมาด้วยอย่างนี้ก็เลยยานอโรพยานเนี่ยด้วยบุลุยเมข้านอโรพยานเนี่ยด้วยบีกาละมาด้วยเนี่ยนั่งสมิยาจุนั้นมองกันจะได้ฮารีพยานเด็กกาไม่ย้ายไปไม่ย้ายไปเอ็ดลุนิมาบาเบข้ามีจุดลุลเลยกิ่งอาเดโมมีมาก็ปุ่นนั่งมุนอพยานเนี่ย ด้วยกันจะพูดมาบ้าเว่ไม่ด้วยไม่ใช่บ้าหูนอกจากพยานจะด้วยสุดยอดสุดยอดมีอะไรบ้างนั่นแหละป้าพูดจามาแบบสวยมีเงินเลยพี่พูดจามาแบบโตสัตว์พูดจามาแบบเว่ตัวพยานจะจอดลำตัวยาโมมันนำมือในบางตรงอ่ะพับไปเลยมีเงินล้านวันนี้จะได้เลยเอ้ยยานอพยานจะด้วยออกมาจูด้าเก็บบุหรี่พี่ที่จะกับข้านอพยานเนี่ยเราไม่ด้วยเลยอย่างนี้ก็เลยพยานสุรากาพูดนู่นก็รู้ว่าพยานมาที่สมารี โอชิมีนามูโนเปียเปียปุ่นลาปุ่นลาที่สมารีเปียเปียปุ่นลาปุ่นลาอสุมากาดีฮาเปียเอรูรีลุยงาโรดีโอนาดูโอกาเดกาเอรูจูยาจูจังลุยาลุยจังเอรูตีลานีรินะสุมาเมตมารีรินะสุมาเมวิบัตนาเนี่ยลามันยมยามเมได้เวเอเก่งอาเดโมมีมากาพยาดีดาสุดยอดเลยอสุมารัวได้เวเอรูเตโดชีเรพยาดีกาจโรเตมิโอสุมาเรเตโดดูเรพยามันเตมิโอสุมาเรยูมิชิอัง ที่เดิมอยู่เลยเว้ยอากงนู้นพยาโรเลยพยาไรเงี้ยจีเอเจจ้าว่าโอ้นาดีรู้สิจีนาเว้ยดามูอุบีนาเป็นตีบีเดียร์ล็อกกันมาไม่ใช่บ่าวด้วยมารูพยาเรื่องสุมาปุ่นดามูรู้บุเรต้าพยาเรื่องจีจอดฮาราเว้ยแต่รู้ดีเออเนาดะกาดันยามาด้วยยาดะกาโอ้ตชาเรื่องด้วยยาโอ้เสียโรโอ้ตีลงเสียโรอิสระพ่อวิโนมินโนมินเดียร์กาซาระเดดีเจบ่เออเปิดมาช่วยจีนเสียโรอิเอเสียโรอิบ่ เฮลูรีตู้ยี่ตาอู่ท่ากันเลยกัมบีรัตตาที่จะน่าเรื่องมาด้วยอะไรเออโบโดโบดีเฮงาที่ตาลีบาติลูเมนูเลติดีไหมมุดโอมโบดียังงาโวดอมาจุลดิลูเมนูเลจุลดิไหมเต็งโนดารียังออกาลีบากังงากุมยาบิลูเมนูเลกุมยาบิไหมดาโรดมากรีการ์คนิจาราเบเออโรอาลูเนตโรมยามะจาวุนาวาชิบิดาเบไอเทมามาบาร์งงามิวนาวตาดันโดดเมียง งานยินจีบิดลูเมนูเลยยินจีดิไม่ให้ถ้าเพื่อนมามาดูเอ้ยเธอมามาดูยาละพี่ยาละพี่ยาต้องเรื่องมาอินจีต้องปกุจีเออพี่ยาก็ตู้จับอะไรเนี่ยเออตีนั่นเลยยินจีนี่จีนั่นมาบุตู้สมานนายมาก็ได้เด็กเป็ดตายมีตู้ยินจีเลยอากงลุงยินจีได้ยินนะเดี๋ยวสาธิมาเลยพี่ยาอารุจ่ายินจีเนี่ยมาบุตอนรอดตั้งมียังงาเต็ดตายยาลูเมนูเล็กเต็ดตายยาได้ไหม เออดูเลยเป็นลีบาร์เนี่ยที่งานชิงงานพี่บิดกันละอุณหภูมิดูเกินตัวเราถ้าเต็ดตายยาฟ้าบีบ่ตั้งแต่เราเอาออกกันเลยจุดว่าบีสุดเลยก็ลงมาเต็ดตายยาฟ้าบีตั้งแต่เรามาก็เต็ดตายไปอ่ะทุกคนมาไม่ชิบูโอ้คิดได้ก็อุ้ยสีทารุระคิดได้ก็อุ้ยสีจิ้งขันทารุระคิดได้ก็ลองมือจิ้งขันทารุระนับไปเลยสีจิ้งลูกบีก็ละก้ามกุ้งเนี่ยมือเลี้ยงนี่จ้าละเนาะพี่มาบีเลยเออจะทำบีดีเนี่ยมือเลี้ยงนี่จ้าละอามาโน โอ้นาตียี่รู้เย่ทราบว่าบ้าพี่เนี่ยเขาบอกว่าโอ้นาอุบินาเวติบิงเนี่ยยินดีพิวบีกันละถ้ารู้สิ่งนี้รู้แล้วข้างซ้ายนี่จ้าละ
တခိဒေသာရလှဲသားချက်ဒီဘောကိလေသာတွေမှာလည်းဘုရားကိုယ်တော်မြတ်ကြီးကသမှုရတ္တိစာကျတော့တဏ္ဍာမျိုးတွေကိုလက်ညှိုးထိုးဟောတာလားအဲတဏ္ဍာမျိုးတွေလက်ညှိုးထိုးဟောတာလားတို့တဏ္ဍာကောက်ကျစ်လိန်လဲလက်သားတော်မင်းတို့တွေကြိတ်စားမြင်နှိပ်ပန်းရောက်ပါသကွာဆိုတော့ခဏတော့တော့လောက်တယ်နားလည်းမနေနဲ့ကိလေသာလှဲသားတော်လိန်ကိလေသာလိန်လဲကောက်ကျစ်လှဲသားတော်ကြိတ်စားမြင်နှိပ်ပန်းရောက်ပါသကွာသူတို့အောင်မိထားပါဒီကေတန်းကျတော့သူတို့ကောင်းပညာရှိမှန်ကဒီ30ပုံတော့တန်တရာဝေဩဃာရမှာမွေလို့ကဘာမှမရှိဘူးညာနဲ့ကြည့်လိုက်မယ်ဆိုရင်မွေလို့ကဘာမှမရှိဘူးခုတထေးတွေစိတ်စိတ်မျိုးစုံခံစားနေရတာပဲသို့တော်ကိလေသာလွှမ်းမိုးထားလို့ကိလေသာရဲ့လွှမ်းခြုံရင်ခံရလို့ကိလေသာရဲ့ဥစည်းရင်ခံရလို့ကိလေသာရဲ့လိန်လဲလှဲစားလှဲပြားခြင်းခံရလို့တောင်စိတ်စိတ်ဖြစ်နေမိမိရဲ့ခံစားနေကြတာကိုအမှန်တော့အစိတ်ပင်အစိတ်သီးစနေတာတူလိုက်တာအဲ့တော့ကိုယ်ကတော့ကာမဂုဏ်ခံစားနေစိတ်စိတ်ခံစားနေတယ်ခန္ဓာရဲ့ဥပ္ပယနှိမ့်ဆက်နေတာလေအဲ့တော့ဥပ္ပိတိုးရင်းနဲ့ခံစားနေတာတင်းရပြင်းတေရသင်းချင်းထိုင်းနေပြေးနေတာပန်းနေကတေရသင်းချင်းပဲတင်းချင်းတင်းချင်းအပြည့်လွတ်တဲ့ချိန်တစ်ချိန်မှမပါဘူးရုပ်ခန္ဓာမျက်စိချင်းမိလျှက်တည်းမှာဂရေ9000ကျော်လောက်အဲ့တော့လှင်မြန်နဲ့နှုတ်နယ်တင်းချင်းကိုပန်းနိုင်ထားပြီကလားတွင်းနှိမ့်ပြေးဆွတ်ခေါ်နေတာနံခန္ဓာမျက်တိမိမျက်တိတမိလျှက်တည်းမှာဂရေတသိန်းနှုတ်နယ်အဲ့လိုလင်းမြန်နဲ့နှုတ်နယ်တင်းချိုင်းပြေးနေတာအဲ့တော့တင်းချိုင်းကိုပြေးနေတဲ့တင်းချိုင်းမရောက်ခင်ကလေးမှာလန်ခုလမှာဟိုပျော်ပါနေတယ်နဲ့ဖုံးပြီးတော့နှစ်ဝါသုံးဝါရမဲတင်းမှာဟောသင်ခါကာလတုန်းကပြန်လာတော့လိုင်းငါးနဲ့ပြန်လာတာကိုအဲ့ဒီအမိုးပေါ်မှာလည်းကားကအမိုးပေါ်မှာကြက်ချင်းနေမန္တလေးတင်မဲ့ဟာလေမန္တလေးတင်နေတာပေါ့လေအဲ့ထဲမှာကြက်ချင်းတဲ့ကကြက်ဒီမန္တလေးရောက်ရင်သူတို့အသက်ခံမဲ့ဟာတွေမန္တလေးသူမန္တလေးသားစားမဲ့အစားတော့ဖြစ်မဲ့ဟာတွေအစားတော့ပြင်းတယ်အမှုတော့ခံမဲ့ဟာတွေအဲကြက်ချင်းတဲ့မှာလေပြောနေလိုက်ကြတာတွေကြက်ဖာလဲတွန်းလို့တကကြက်မာတွေနဲ့ဒီလိုတွေမြူးလို့တကားတဲ့ကြည်တန်တင်းချက်မရောက်ခင်သူတို့တေးရမဲ့တင်းချက်မရောက်ခင်လေလမ်းမှာပြောနေလိုက်ကြတာမသိလို့ပြောတာသိရင်ဘယ်သူပြောအောင်ပြောရဲမလဲဗောနောက်ကနွားရည်ကြီးတန်းတခါလေဟိုတခါစိတ်တွေနဲ့နံပါတ်တင်ပြရဲ့လို့နံပါတ်တခါလေအဲ့လိုတွေအမှားသားတွေနဲ့ဟိုခိုးတော်ချောင်းမောဘက်ကတခါလေဖောင်နေတဲ့အမြဲတမ်းတခါနေတင်နေမြနွားရည်မန္တလေးကိုကူးပုတ်နေတာမန္တလေးရောက်နေသက်ရုံရင်သူတို့တည်ရမယ့်ဟာတွေပဲဒါမဲ့နေသက်ရုံမြောက်ခင်မြူးနေရတာပဲအဲ့လိုဒီဥပမာတော့အများကြီးပဲအဲ့လိုပါပဲဥပမာကအတူတူပဲဒီမှာလဲစိတ်စဉ်လောကီစိတ်စဉ်ခံစားတယ်ဆိုတော့ကတေရသင်းချင်းမရောက်ခင်ခုလမှာပြောနေကြတာပြောနေကြတာပေမင်းအားရအောင်လို့ပြောနေကြတယ်တူလိုက်တာအဲ့တော့သိရင်ဘသူပြောရဲမလဲဗောမသိတော့လဲပြောတာဗောဒါမှမဟုတ်တန်တရာဘဲကအဝိဇ္ဇာကစဖြတ်ထားတာတော့ဘုရားကိုယ်တော်မြင့်ကျတန်တရာအဝိဒါကစပြထားတာတော့လုံးလုံးမသိအောင်ဖုံးပြီးတကားလားဒီဥပိရောနာဘိတိပိရောဒီမှာအဲ့တော့အိုနာသေးလဲလွတ်တာလဲမဟုတ်ဘူးအိုနာသေးလွတ်လို့ပြောမယ်ဆိုရင်တော့ပြောပါတော့ဘာမှပြောစရာမလိုဘူးတဲ့တော့ပြောသမ်းဟုတ်ပါလားခုတော့ဥပိနေသက်တယ်လက်ခံနေရရဲ့နာဘိရက်သက်တယ်လဲရင်ဆိုင်နေရရဲ့အဲ့တော့တေမင်းကတည်းကလည်းကိုယ့်ဘဝကိုဓာတ်နဲ့ရွေထားတဲ့အတိုင်းကြီးပဲငါပတ်လိုက်တော့မှတော့ငါပတ်လိုက်တော့မှတော့ဆိုပြီးတကယ်တော့အဲ့တော့ခမည်းကြီးတို့ညာမျက်စိကင်းတော့မမြင်ကြပဲဟိုဒီမှာကုတ်ပေါ်ဓာဝင်နေတဲ့ဟိုအသက်ခံမဲ့ပုဂ္ဂိုလ်ကအဲ့တော့အောက်ကနေပြီးတော့မှပြုံဖြည့်ပြီးတော့မှအဲ့တော့တချင်းနေပါသိုးနေမယ်ဆိုရင်ဘေးကလူကောင်းသူကောင်းကမြင်မယ်ဆိုဘယ်လိုဖြစ်မလဲဟုတ်ပါလားအတော်ယူသေးတာတလူတွေပဲတည်သဘောတွေပဲအဲ့လိုလေးနားလည်တာပါဒါမို့တန်တော့တမေရငါတက်တက်ရတော့မင်းတို့လည်းတက်တာရရသည်မေသူတို့အပေလေးပါနဲ့လေသင်္ကန်းရှင်ကပြသွားပြီအိုနာသေးဝဲဩကနေပေတဲ့ကတန်တရာဝဲဩကတဲ့ကျွတ်လို့ပြီးကလာမိုးမနမ်းပြတဲ့နေပါလေဟောစမ်းမြန်သွားတော်မူပါပြီခမည်းကြီးတို့ရထတဲ့ခန္ဓာကြီးကအကောင်းမဟုတ်ဘူးဥပိနေသိချင်းခါတဲ့ခန္ဓာနာဘိရက်ဆက်မဲ့ခန္ဓာလွဲကြမရှိဘူးနော်လွဲကြမရှိဘူးမတွေ့ခင်ခိုက်ကလေးခမည်းကြီးတို့တွေကခုကြမ်းကြမ်းမှမာနဲ့ခိုက်ကလေးဟုတ်ပါလားတရားဓမ္မကျူးစားလိုက်စားရတာဒါအိုလွတ်တဲ့တရားအနာလွတ်တဲ့တရားအသေးလွတ်တဲ့တရားဒီတရားနဲ့တော့မတွေ့လို့ရှိရင်ဟုတ်လားအိုဘေးကလည်းဘယ်တော့မှသုံးမမဟုတ်တော့ဘူး
နာလို့လည်းဘယ်တော့မှပြီးမှာမဟုတ်တော့ဘူးသိလို့လည်းဘယ်တော့မှပြီးတော့မှာမဟုတ်တော့ဘူးဘာကြောင့်လောကီလောကုတ္တရာမဲ့ခင်အကျင့်မှလွဲရည်လောကီလို့မှမှန်များတို့သည်ကြိုက်တယ်လို့လုံနေပါတမှုတဲ့တေဇာအထမြောက်တဲ့လုံကြီးတယ်ပဲဟိုကြောင့်နေပဲနာကြောင့်နေပဲတေကြောင့်နေပဲတော့ဖះမပွင့်ရင်အသေးလန်းစင်ပဲရှိတယ်ဖះပွင့်မှအသေးလို့လန်းစင်တွေကပေါ်လာတာဒီအခွင့်အရေးကိုလက်လွတ်ခံကြလို့တော်ကြပါမတလားအဲ့တော့ဘုရားကိုယ်တော်မြတ်တန်တော့တမေယငါတက်တာရလို့မင်းတို့တက်တာရရတယ်မေဒလူရီနောက်တကားပြိနေဘူးတော့ပြိနေပါရရင်ငါငိမ့်အေးတယ်လို့မင်းတို့လည်းငိမ့်အေးတယ်မေတို့တို့အေးလို့ငိမ့်ပြီးတော့သွားပြီဘောခင်ဗျားကျူတော့ပူလောင်းနေကြတော့ဟုတ်ဘူးလားမသားမှမပူမတော့မှမပူပါရှာလို့ဘို့လို့အစင်မပြေမှပူမအစင်မပြေမှပူရဟုတ်ဘူးလားဈေးတန်းဈေးတရားလည်းဈေးတဲ့သမားမို့ဟုတ်ဘူးလားဝေးပြီးတော့ကိုင်းနေမရောင်းမှပူရအဲနောက်တကရောင်းမိတာကုံပြန်သွားပြန်ကုံပြတ်သွားပြန်လဲနောက်တဖြည်းစီရအဲဖြည်းစီဖို့အတွက်အရှင်ပြည်သားမဝယ်လို့ရပြရပါမလားအဲ့တော့တကယ်တောကတော်ကြီးအဲ့နိဗ္ဗာန်မဟုတ်တောကပရိဒေဝနာတမတိကမယတောကပရိဒေဝနာငြိမ့်အိနလဲနိဗ္ဗာန်ဒုက္ခဒေါမနတနာအထင်ကမယဒုက္ခဒေါမနတာတွေအေးချနေတာနိဗ္ဗာန်နိဗ္ဗာန်မှာအပူတော့ဘာမှမရှိဘူးဟုတ်လားအေးမြတ်တဲ့တတ်သက်တယ်ဘလောက်ရတာရှိလိုက်မလဲဘောခမဲကျူတို့ဒီမှာပဂရိယပူတော့ဒီမှာ၄၄၀ဒီပါနဲ့ကာကွယ်နိုင်တယ်ပေါ့ဟုတ်လားအဲ့တော့ဒီမှာစိတ်ပူလောင်စိတ်ပူလောင်နေတာကြတော့သူတော်ကောင်းတရားနဲ့မှကာကွယ်နိုင်မှာအဲ့လိုဒီအဲ့တော့သူတော်ကောင်းတရားခမဲများများဝအောင်ကြိုးစားထားပါမှာအဲ့သူတော်ကောင်းတရားခမဲပြော့ညာနေပဲဆိုခမဲတို့မရေရဘူးသလုံးမိထားပါအဲ့တော့ဘုရားရဲ့ကရုဏာတော်ဆရာတော်ဘုရားရဲ့ကြည်သူတော်တွေကမုတ်ကုတ်တပည့်သားမြည်တွေဖို့ပြင်ဆက်လို့မကုန်နိုင်ပွေရပဲနော်နောက်တခါဘုရားကိုယ်တော်မြတ်ကြတယ်ကြည်ညိုပဲကောင်းလိုက်တာအတုမရှိကိုတော်ကြီးအတုမအကုန်မနှုတ်နေရနေရာတိုင်းအတုမရှိတာနော်အဲ့တော့ပဂရိခမားတွေရိုးရိုးလေးပြောမယ်ရုပ်ကြီးအပြင်လည်းအတုမရှိဘူးပဲဟုတ်ဘူးလားအဲ့တော့အဲ့ဒါဘုံတော်နာနာဂန္တော်နာနာတကောတော်နာနာညာတော်နာနာအနာနာကိုတော်ကြီးဘယ်နေရာမှာတုလို့ဘုရားတုနိုင်တဲ့ပုဂ္ဂိုလ်မရှိဘူးသီလအပြင်တုပဘောကတုပနဲ့တဲ့ပုဂ္ဂိုလ်မရှိဘူးတမာတိအပြင်တုပနဲ့တဲ့ပုဂ္ဂိုလ်မရှိဘူးပညာအပြင်တုပနဲ့တဲ့ပုဂ္ဂိုလ်မရှိဘူးအဲ့တော့ဝိမု ക്തി ဆိုတာတဘောအပြင်တုပနဲ့တဲ့ပုဂ္ဂိုလ်မရှိဘူးတလောက်ကြီးကျယ်မြင့်မြတ်တဲ့လောကထဲမှာအကြီးကျယ်အစောမြင့်မြတ်ဆုံးကိုလိုကြီးကကြီးတာမိတ္တာဝတ္တယသမှုဒ္ဒဆရထမတပတ္တတမာအဲမတပတ္တဝရာယရဲငါဘုရားဟိုတဲ့ဘုရားတူဂူလုံးလုံးသဘွယ်မကုတ်ကိုကြီးနေပါတဲ့အကျိုးစီးပွားအမှန်လိုလက်တဲ့မိကောင်းဆွေကောင်းကြီးကပြောပေါ်တတိပိဆုံးမပေါ်ရတယ်ဆိုပြီးမှလိုက်နေကြည်သုံးရင်ကျေနပ်လာပါပြီဆိုပဲကြည်သင်အတုမရှိတဲ့ကိုလိုကြောင့်ခမဲကျူတို့ကသူနဲ့တရားနဲ့ထားပြီးကလားဒီစကားလေးသုံးသွားတာနော်အဲသူကြီးမိုးကြီးဘာမှမရှိဘူးသူကြီးမိုးကြီးဘာမှမရှိဘူးဟုတ်ပလားအကုန်လုံးကိုရင်ဝဲတားခဲ့သူရင်ဝဲတားခဲ့သူကလည်းမိဘတွေပဲဒီခေတ်မိဘတွေကရင်ဝယ်သားဆိုတာဟုတ်ချင်မှဟုတ်တော့မှာနော်အဲကလေးတွေမွေးပြီးတော့မှအမိုက်ပုံးနဲ့ပြည့်အားရမ်းနဲ့ဒါမဲ့မြောင်နဲ့ပြည့်ထားခဲ့ရတဲ့ဒလူတွေကမကြားချင်မှဆုံးကြလာပြီဟိုးဖယောက်ကိုယ်တော်မြတ်အကုန်လုံးမျက်နှာကြည့်ငံမလိုက်ဘူးတက်ရှိတ္တဝါမှာကတန်တရာမဆုံးသေးတဲ့တက်ရှိတ္တဝါမှန်သမျှအပေါ်မှာယာဟုလာရင်ဝယ်သားကဲ့သို့တော်တယ်တူဦးသောတော်တယ်ရင်ရင်တို့တွေကယာဟုလာမို့လဲမေတ္တာတစ်ချက်ကလေးမှမပေါ်ဘူးခမဲကျူရဘုံလည်းမေတ္တာ၁၀ကလေးမှမလျော့ဘူးသူ့တက်တလုံးညံပြီးတော့ရောက်ဖရောဒေဝရအမမလည်းမေတ္တာ၁၀ကလေးမှမပြတ်ဘူးဒီလိုတွေသူ့ကိုလာပြီးတော့လက်ညှိုးငေါ့ထိုးပြီးတော့ဆွဆွဲနေတဲ့မတော်မတရားဆိုတော့ဇိန်သမာနာလည်းခေါ်ရကွာနှမအားတဲ့ကြီးနာသိမ့်မှုလိုက်တာနော်မာဂနုံဆရာတော်ကြီးပြောသလိုဆိုရင်ဟိုမာဂနုံဆရာတော်ကြီးတို့ပြောသလိုဆိုလို့ရင်ဟိုဖျားရဲ့ခေါ်တန်လေးများဟာလေပဂရိနားနဲ့တောင်ထောင်းမမကောင်းဘူးနားထဲမှာခွန်းလေးထည့်ပြီးတော့မှဟုတ်လားအမနာနှုနှညာညာလေးအဲဒလူခံယူတိုက်တာအဲ့ဖုရားကကြည်သင်ငါဖျောက်ဂူတလုံးဖျားတစုဂူတလုံးဆိုတော့မကုတ်ကွက်ချင်နေပါတဲ့အကျိုးစီးဝတကယ်လူလာတဲ့မိကောင်းဆွေကောင်းကြီးကပြောပေါ်တတိပိဆုံးမပေါ်ရပါသေးတယ်ဆိုပြီးမှလိုက်နိုင်ကျင့်သုံးတယ်ဆိုရင်ကျေနပ်လာပါပြီတဲ့အဲခမကျို့ဒုတတွေသူစူးစားခဲ့ရတဲ့ဟုတ်ပြီလားကရုဏာတော်ပြတ်ထန်းတဲ့ပါရမီဖြည့်စီရတဲ့ဖြည့်စီခဲ့တဲ့လုပ်ငန်းကြီးနဲ့အထောက်မြောက်တော်မူတဲ့ရောက်ပြီးသားပန်းနဲ့ရောက်ပြီးသားတပ်မြင့်တဲ့ညာတော်ပိုင်ရှင်ဆိုရင်ဒါတွေပြောနေသားမလို့ဒါတွေပြောနေသားမလို့တော့ဘူးသို့တော်အဆုံးမကို
လိုက်နာသေးခြင်းလို့လို့အဆုံးမကိုလိုက်နာသေးခြင်းလို့လို့လုံးမေးဒါပါအဲ့တော့နောက်တခါပြိနိဗ္ဗာန်ပြုကနေပါညီတော်အနန္ဒာမှာသွားပြန်တယ်ခြေသာအနန္ဒာတဲ့သွမ်းသင်္ကန်းကြောင်းစေသလားအမိသနဲ့ဘူးသောငါဖျားအထုဝတ်တော်မှမူပါဘူးတဲ့တရားဓမ္မလေးအထုပြီးတော့ဓမ္မနဲ့ဘူးသောငါဖျားအလိုလားဆုံးအနစ်ချိုက်ဆုံးမှာပဲတဲ့ကြည်တန်ခင်ဗျားတို့ဆောင်းတော့ပန်းတော့တယ်ပူဇော်နေုံနဲ့ဘုရားအထုဝန်သားတော်မှမူဘူးတဲ့သူကဘာမှပူဇော်နေရမလို့သူ့ဆုံးမနာမပပိကလားတရားဓမ္မလေးအထုနဲ့ဓမ္မနဲ့ပူဇော်နေဘုရားကအနှစ်သက်ဆုံးမဲ့အကျဉ်းသာဆုံးမဲ့ဒီလိုဒီအဲ့တော့သွမ်းသင်္ကန်းကြောင်းစင်းနဲ့ပူဇော်တာတော့ဘုရားကမွေးကြရရင်ရွှေအိုးကြီးလေးလုံးတယူသနာပတ်လိုက်ကြရွှေအိုးကြီးလေးလုံးနဲ့ဖွားဘက်တော်ဖြစ်နေဖက်မွေးလာတာပြည်ဆုံးလိုက်တဲ့ဘုရားဘုရားမဖြစ်ခင်လဲစက်ကြမင်းလောင်းတကယ်တမ်းတော့အိမ်တော်ထဲမှာလူစည်းတွေကနှက်စည်းတွေလို့နှမ3000နဲ့ရတောရီယာမင်းသမီးမှုရှိတယ်မောင်းမပေါင်း4000နဲ့အဲຫນွေမိုးဆောင်အလှရစည်းတွေခံရတဲ့စည်းတွေရှင်ဒီလိုတွေနောက်တကဖျားဖြစ်တော့လက်ကြီးတန်းလက်လာပါတွေကလှဲစည်း900တိုင်းလှဲစည်း1000တိုင်းဒီအေလာတခါတဲ့လက်လာပါတွေကစွန့်သင်ကန်ကြောင်းသေးသေးတာအလှန်ပဲဒီအေလာတခါလှိမ့်ဝင်နေတာနောက်ဆုံးမှာနောက်ထပ်အကျိုးပေးစရာနောက်ထပ်ဟိုအကျိုးပေးစရာမကြံတော့တဲ့ပုံကိုကြီးဆိုတော့နောက်ထပ်တခါသူ့စီကိုမဖြစ်သီးမှန်ဆိုလို့ကားတယ်အလိုရိပြည်ဆုံးလိုက်တာပြည်ဆုံးလိုက်တာအပြည်ဆုံးပြီးသားထပ်ပြီးတဲ့ကလာဖြစ်သီးနေလို့တိတ်ရာမရောက်နိုင်ဘူးပေါ့ဒီလိုရိဖះကသူ့ကိုဘာမှကျေးဇူးမတင်ခြင်းနေကျေးဇူးရှင်လို့အတိမမပြုတ်ခြင်းနေသူ့ဆုံးမလိုက်တာကျင်သွုံးနေဖះကျင်းတတ်ပြီဒီလိုရိခင်ဗျားတို့ကျွတ်တို့မိဘတွေပဲအဲမိဘတိုင်းဟာသာသမီလှုပ်ရှားကြိုင်သာကိုမျှော်လင့်တဲ့မိဘအတော်ရှားပါလိမ့်မယ်မိဘစကားမြေဝမကြနားထောင်နေဆိုလို့ချင်းမိဘကအရင်ကိုအေးလို့စိတ်ကိုချမ်းသာလို့မွေးအကျိုးနားလိုက်တာပြောစကားဆိုစကားနားထောင်နေတာကိုဒီသဘောပဲဖះကလည်းတလောကလုံးဟာဖះရဲ့သာသမီတွေပဲသူ့ဆုံးမလိုက်နာမှတ်သားတဲ့တပည့်သားမီးအကုန်လုံးသူ့ရဲ့တပည့်သားမီးတွေပဲဒီလိုလေအဲ့တော့မိဘတပွဲပဲတလောကလုံးမိဘတပွဲပဲပြောစကားဆိုစကားနားထောင်မြေကလားဟုတ်လားဒီလားမသွားကြနဲ့ဆိုရင်မသွားပဲနေလိုက်ရုံပေါ့တာတီလာနင်းနဲ့လေဘေးသင့်မဆိုးလို့လေဘေးသင့်မဆိုးလို့အခုသတင်းလေးပါလေဖွင့်မကြည့်လိုက်နဲ့မန္လီကြောက်တော်ကြီးဖျားပွဲတယ်ဟိုနှအုပ်စုတကားတဲ့တို့ကြခွေးချင်းနဲ့တိုက်မိခိုင်းပြီးတော့မင်းပါလဲငါပါလဲနဲ့ညံပြေကြပါလေရောတအုပ်စုပဲကတယောက်ကဓာပါတော့ထိုးတယ်တယောက်သေးရောဝင်းပြန်ပြည့်တဲ့ရဲအထုခန်းလဲရဲတဲ့ဒေးပြန်ရောကြည်တန်ဒလူတွေအများကြီးပဲဒါဘုန်းကြီးကကိုတွေ့တာလေးတင်ပြောတာအဲ့လိုတွေအဲ့ဒါဒါမတော်တဲ့မသွာအပ်တဲ့ရက်တွေပေါ့မသွာအပ်တဲ့ရက်တွေပေါ့တော့မသွာကောင်းတဲ့နေရာတွေမမြင်ကောင်းတဲ့အာယုန်တွေတော့တော့လည်းကိုမဲ့ဖို့ရပါမှလည်းမဟုတ်တော့တော့ပန်တီးသွားမှလည်းမဟုတ်ဟုတ်ပါလားအဲ့ဒါရုပ်ပွားသုံးတူတော်တွေလမ်းဆုံးဝင်ပြီးကလားညံတော်ဖျားတောင်ကိုကမရောက်ကြတော့เออไอ้ลูกไม่ตอได้เบี้ยดิเนี่ยยินทันญาราบ่เออนิสสกีตาไตขพุทธะสร้างชอบบ่ถ้าว่าข้าแม่รู้พระเจ้าก็ไล่นาบ่มาสร้างชอบนี่มั้ยซื้อยินตุลุปวยฤลานี่มาตั้วอาภูบ่ไม่ตั้วอาภูดอมพ่อพุ่งเนี่ยยะหันเจอไปปวยละมาตั้วบ่พระจี้กว่าไม่เปยตุลุนี่ดอมอยู่ได้อยู่ได้ตั้วดอมมาทะโบดิเปียน4000บมาด้วยปู่ไม่จีเนี่ยสักกุนฤก็สร้างชอบบ่ตั้วบาตุลุฤโหบ่อย่างเบี้ยติ่นมั้ยซื้อลูกအဲ့တော့အဋ္ဌာယုံတုတို့လည်းလောဘကဖြစ်မှာကိုပုထုဇဉ်ဆိုတော့ကလောဘကကိတ္တတာအပြည့်ဟုတ်ပါလားမတော်တဲ့အယုံတုတို့လည်းဒေါသကဖြစ်မှာကိတ္တတာဆိုတာရန်သူတွေရန်သူတွေအားရအောင်လို့မျက်စိကိုကြီးကန်းတောင်းမှမကြည့်ရဘူးပေါ့နားလည်းဟိုစင်ဒီစင်နားမထောင်ရဘူးပေါ့အဲဒီလိုတွေဓွာရ6ပတ်ကိုညံနဲ့ပိတ်ဆို့ပြီးဒီကလာအဲအသွာခိုင်းတာဒါမသွာမဖြစ်လို့ဆုံးကန်တော့ဘာသွာရသည်ရှိသောကိစ္စဝိသရှိလို့ကြွားရသည်ရှိသောဒီလိုဒီဓွာရ6ပုဒ်ကိုတတိတိထားပဲညနေပိတ်ဆို့ပြီးကြွားခိုင်းတာအဲဒီလိုလက်လွတ်ချေလွတ်တကားလဲတရားလက်လွတ်ငှက်တောင်ကျိုးအဲကြီးကန်တော့မဟိုကြီးလိုက်ဒီကြီးလိုက်နားကလည်းဟိုနားထောင်လိုက်ဒီဟာနားထောင်လိုက်အိန္ဒီမရတဲ့ပုံစံမျိုးတဲ့ဘုရားကအဲ့လိုမဖြစ်သေးခြင်းဘူးသီလနိယဖြင့်လည်းယဉ်ကျေးသိမ်မွေ့ပြီးတကားလားဓာန်တော့ဓမေယံလက်သူယဉ်ကျေးသလိုပေါ့တော့ဘုရားမြတ်ကြွားလိုက်ရင်ကကိုယ်ကလည်းမတ်မတ်တယ်မြမမင်းငါတို့ဆိုတာကိုဒီလိုလေအဲ့တော့အောက်ကခြေရောကကြွလှမ်းနေတာကိုရောကလှုပ်ရှားခြင်းမရှိဘူးတဲ့
တလူလေးညီညူဘတအားကောင်းတာအဲ့တော့သူ့ဆုံးမနိုင်ဦးမသားရဒီပဲသားမိဒီပေါ်မှာအဲ့တော့အဲ့လိုတွေရင်ရင်ရေးသေးနေတာအဲ့တော့ဘာမှအကျိုးမရှိတဲ့အလုပ်တွေခုလောကရအမတန်ထုံးကနေပြီတလူလေးအဲ့တော့ဒီလောကကြီးမှာခမည်းကျူတွေလူတလုံးသူတလုံးလာပြီးကဖြစ်နေရတာကအမတန်တတိတမညာမြေကလို့အမတန်တတိထားနိုင်မှာမတတိထားပြီးညာနဲ့ပိတ်နိုင်ဆုံးနိုင်ပါမဖះအလိုတော်ရဗုဒ္ဓဘာသာကောင်းတယောက်ဖြစ်ကြမှာပေါ့ဖះအလိုရဗုဒ္ဓဘာသာအစ်စ်မှန်တယောက်ဖြစ်ကြမှာပေါ့ဒီလိုမေးဒါပါသောသောဘုရားခယုဏတော်ကြီးကိုလေးစားစီလေးစားကြည်ညိုကြသားမှာခုတရားသိရင်ညာတော်ဘုရားနဲ့တွေ့နေပြီတဲ့ကဲ့သို့ဘာပဲတရားသိမှဘုရားသိတာကိုနှုတ်သောသောဘုရားသက်ကမမေ့ပါနဲ့အဲတော့ငါဘုရားဆိုမှလိုက်နိုင်ကျင့်သုံးနေမယ်ဆိုရင်မြောက်ကျငါဘုရားနဲ့မြောက်ကျမကဝေးလေဝေးဝေးလမ်းလမ်းနေရာမှာနေပါစေငါဖះသင်္ကဆုံအောင်ဆွဲလိုက်နေပြီတဲ့ကူငါဖះရင်ဝင်ရတဲ့မှာဝင်နေပါသေးငါဖះဆိုမှလက်နဲ့ကျင်သုံးခြင်းမရှိပါဘူးဟာအဲမြောက်ကျုံမကဝင်နေတယ်တဲ့ခမကျုံတဲ့တွေသည်ဖះနဲ့နှိစနေတဲ့ပုံကိုယ်တွေဖះအရင်မှခိုးလုံးနေရတဲ့ပုံကိုယ်တွေဒီလောက်မိဒါပါဖះတရားနဲ့ပတ်သက်ဘုန်းကြီးခရင်မိန်လုံးလို့နော်ပြောလို့ကမဝဘူးတရားပြောเสียကျင်ရှိရှိနေလို့ဒါတရားပဲလှဲ့လှဲ့ပြီးတော့မှအလိုပေးတရားချင်းမြင့်ချင်းမြင့်နေရတာဖះကုံတော်တွေဘယ်လိုပြောလို့ရတာရှင်မမသိဘူးအဲ့လိုတွေအဲ့တော့ခမရတို့လည်းအဲ့လိုလေအရသာယူနိုင်အောင်ကြိုးစားကြပါအဲ့တော့ပါရမီရှိလို့ဘုန်းရှင်ကံချင်းနေဖို့မနေ့ကပြောခဲ့တဲ့ဗျာဒိနဲ့လာတဲ့ပုဂ္ဂိုလ်တွေအဲ့တော့ဒုံလဘဒုံလဘ၅မျိုး၂လီနဲ့ပြည့်စုံနေတဲ့ပုဂ္ဂိုလ်တွေဘာမှအားငယ်တယ်မလို့ဇွဲလေးနည်းနည်းလေးတိုးပြီးလဲကြိုးစားဖို့တစ်မျိုးတည်းပဲကြံနေတယ်လူစဉ်ဘုရားလူလာတော်မူတဲ့တမက်တဖို့ကအကုန်လုံးထိုက်တာပုဂ္ဂိုလ်တွေတမက်တဖို့ကမထိုက်တဲ့ပုဂ္ဂိုလ်တွေသူတို့သစ္စာတရားပါမျိုးမရောက်လာဘူးနော်ငွေပြီးခေါ်လို့မရဘူးလို့အောင်မိထားပါခမဲတို့ထိုက်တာနေတဲ့ပုဂ္ဂိုလ်တွေသူတို့နားလည်ထားပါအဲ့တော့တရားတကတရားဓမ္မပဋိသုံမတရားလောက်အရေးကြီးတာအခြားမကြီးသစ္စာတရားနားဖို့လောက်အရေးကြီးတာအခြားမကြီးသူတို့နားလည်ထားပါအဲ့တော့တလောက်မြင့်မြတ်တဲ့တရားတလောက်နဲ့နဲ့တိမ်မွေးတဲ့တရားတလောက်ခက်ခဲတဲ့တရားခုမိမိတို့သဘောပေါက်နေကြပါပြီဒါကိုယ့်ရဲ့ကိုယ်သိညာအညာသာမဟုတ်ဘူးဆိုတာကိုယ့်ရဲ့သဘောပေါက်မှုညာကတက်သေးထူတော့မှတ်ကြောက်တင်ထားပြီပဲဒီလိုမေးထားပါအဲ့တော့ညာစွိုင်းနဲ့ပြည်သူမှလည်းတဲ့ခင်ဗျားတို့ဇွဲဝိရိယလေးနဲ့ဟုတ်လားအသုံးချလိုက်မယ်ဆိုရင်ကိုလူချင်းနဲ့ပန်းနေမရောက်ခံနိုင်မရလားဒီလိုလေးခင်ဗျားအတင်ထားကြပါဟုတ်ပါလားအဲ့တော့ဇွဲဝရိယမှာသူတို့ကောင်းလုံကမှာအသုံးချဖို့ရခဲ့နှောင်းနေမနေကြပါနဲ့လက်နေမနေကြပါနဲ့သွေးမနေကြပါနဲ့မဆုံးမမလားဆုံးမမလားဆုံးပါပါဗျာဒါပြန်ပြောကြအောင်နော်လုတ်တရားဒီဘောရဘုံညာခေါင်းကြီးတခုမတက်ဖဲနဲ့စိတ်ကူးတဲ့ဘောလာတွေခင်ဗျားတို့ဆုံးမခေါ်နေတာနော်မင်္ဂလာတရားလေးနဲ့ပြောကြအောင်ဆိုအသေဝနာသဘာလနံပန္တိတာနိသသေဝနာပူဇာသပူဇာနေယနာဧတံမင်္ဂလမௌတမံဒါနိဗ္ဗာန်ကြောင့်တရားအစ်စ်ပဲနော်အသေဝနာသဘာလနံဘာလာတရားဆိုကိလေသာနာမည်တွေကိလေသာက၁၀ပါးတဲ့၁၄ပါးတဲ့1500ကိလေသာတဲ့မြိုက်နေလောများဒါအမိုက်တရားတွေကိလေသာနာမည်လို့အောင်မိထားပါကိလေသာ၁၀ပါးဆိုတော့လောဘဒေါသမောဟမာနဒိဋ္ဌိဝိသီကိတာအာဟိရိကနုတ္တပါထိနာဥဒိစ္စဒါ၁၀ပါးအဲ့ဒီမှာဟုတ်လားအိတ်သားမေတ္တရာကိုကိုစားဒီကထိနပါဒီကမိတ္တာ14ပါဟဲ့ထောင်မရကိတိသာဆိုတော့လေဟိုနိဗ္ဗာန်အယုက18ပါလက္ခဏာယုက4ပါပေါင်းလိုက်တော့22နန္တိပညာသာနန္တရာ53ပါနဲ့ပေါင်းလိုက်တော့85ဣဇဒ္ဒသန္နဗိဒ္ဒသန္နသန္နနှစ်ပါးနဲ့မြောက်လိုက်တော့150ကိတိသာ10ပါနဲ့မြောက်လိုက်တော့1500အဲ့ဒါဘာလာတရားတွေအဲ့တော့အသေဝနာသဘာလနာဘာလာတရားမမီမမီဘောကြပါနဲ့မင်္ဂလာမင်္ဂလာတရားဆိုတာကမင်္ဂံပံပံလူနာတိတိစိန်တတိတိမင်္ဂလာဆိုတာရှုပ်တဲ့မိုက်တဲ့တရားကိုဖြတ်တတ်လို့ပယ်တတ်တတ်လို့မင်္ဂလာလို့ခေါ်တာအဲ့တော့ကိလေသာတွေကိလေသာအာယုတော့တဲ့မှာကိလေသာတောထနေပြီးတော့မှဟုတ်လားခမတို့မင်္ဂလာဘောတွေတစ်ချိန်ချိန်နဲ့မင်္ဂလာပါနေထိုးပြီးဒီကလားအဲ့ခံပြီးတော့တွေးမနေတာများအဲ့ဒါမင်္ဂလာလို့တော့မအောင်မေးကြနဲ့အယုတ်တရားကိုလက်ခံပြီးကြလားလိုက်နာကျင့်သုံးနေတာကိလေသာကြုံခမ်းနဲ့ဒူလိုက်တာ
ခုဘုရားဟောတော်မူတဲ့မင်္ဂလာတရားကရုပ်တဲ့တရားမိုက်တဲ့တရားကိုပယ်တတ်တယ်လို့မင်္ဂလာလို့ခေါ်သည်မင်္ဂံပါပံပါပံဆိုတာမကောင်းတဲ့တရားရုပ်တဲ့တရားလူနာတိဖြတ်တတ်တယ်ပေါ့စိန်တတိဖြတ်တတ်တယ်ပေါ့ဟုတ်လားမင်္ဂံပါပံလူနာတိစိန်တတိမင်္ဂလာရုပ်တဲ့တရားမိုက်တဲ့တော့ဖြတ်တတ်မှာမင်္ဂလာအဲရုပ်တဲ့တရားမိုက်တဲ့တရားဖြတ်တတ်ဖို့လေဝိပဿနာအလုပ်တော့ရှိတာပေါ့သလိုမိထားပါအဲ့တော့အဲ့ဒါအလုပ်ပေးတရားမှာစစ်လိုက်တာနော်ကြည်သာဘယ်ဆရာတော်မှတကဒီမင်္ဂလာတရားတော်ကိုဟိုအလုပ်ပေးတရားရလို့သဘောမပေါက်ကြသတိမထားကြဘူးပြောကြပါဆိုလေသဘောပေါက်တော့ပေါက်ချင်ပေါက်ကြမှာပေါ့သတိထားမရမှာသတိမသတိထားမရရဖို့မရဘူးဖုံးလို့ကြည့်လို့ချင်းဆရာတော်ဘုရားကြည်သာတပည့်သားမိတွေကိုဒါကအလုပ်တရားတပုတ်ဖြစ်နေချိမြင့်ပြီးတော့ဆုံးမသွားလိုက်တာလိုက်နာကျင်သုံးတဲ့သဘောပေါက်တတ်တဲ့ညံရောက်တတ်တဲ့တပည့်တွေကျေးဇူးများကြဖို့ကြည်တယ်ပဲအဲ့တော့အကုန်လုံးကရည်ရွယ်ချက်ကတော့ဖုဒ္ဓတာလောကတည်းမှာစိတ်တန်ရတာနာကမ္မတိအဲ့ဒီကိုပန်းနေကိုရောက်ဖသေးခြင်းလို့အဲ့လောကရတရားချက်ပါနဲ့ဘယ်လိုပင်တွေ့ကြုံဆုံးမှုသိညာကလည်းဟုတ်လားကိုယ့်ရဲ့စိတ်ကတုံ့လုံရင်မရင်ဒါယဟန္တာကိုဆိုတာပဲဟုတ်လားယဟန္တာကျတော့တာတိဂုံနဲ့ပြည့်စုံသွားပြီနော်တာတိဂုံဆိုတာမတုံ့လုံတော့တဲ့ဂုံကောင်းတဲ့နှစ်တွေ့လဲဝမ်းသာခြင်းမရှိတော့ဘူးမကောင်းတဲ့တွေ့လဲတုံ့လုံခြင်းမရှိတော့ဘူးအဲအိဋ္ဌာယောနေဋ္ဌာယောစိတ်တန်နဲ့တွေ့ပဲစေစိတ်ကိုပကတိတိုင်ထားနေတာအဲ့တော့တုံ့လုံခြင်းမရှိဘူးလို့ဆိုတာပုထုသေညတော့တုံ့လုံနေကြတာလောဘအာဝဏတွေ့တာပြုံလိုက်ရှင်လိုက်ဟုတ်လားမြူလိုက်ယူလိုက်ဒါတုံ့လုံတာပေါ့မကောင်းတဲ့အာဝဏတွေ့တော့ဟောဒါကလည်းဒေါ်ပါးတွေချောင်းချောင်းထွက်လိုက်ပေါက်ကွဲလိုက်ဒီလိုတွေငရဲမိတွေတောက်နေကြတာကိုဒါတုံ့လုံနေတာအဲ့တော့ဘာမှစဉ်းစားတွေးခေါ်လို့ဟိုအစိတ်ကုမပေါ်တော့လဲတွေးဝေးလို့ထိုက်မှိုင်းလို့ဒါတုံ့လုံနေတာတပိကုသန္နမှာကိရိတာလှုပ်ရှားနေတာဒါတုံ့လုံနေသလိုသဘောပေါက်တာပါတပိကိရိတာတွေတုံ့လုံကိုမရတာကယ ahanan ဖြစ်သွားမှာအဲ့ဒါကိုဖုဒ္ဒတလောကဓမ္မဟိလောကဓမ္မဟိလောကရန်တရားရှင်းပါနဲ့ဘယ်လိုပင်ဖုဒ္ဒတတွေးကြုံရညာပါလဲစိတ်တံယ ahanan တော့စိတ်သည်နာကံပတိတုံ့လုံခြင်းမရှိတော့ဘူးခမဲကျတော့အဲ့လိုဖြစ်အောင်ကြိုးစားရမှာဒါမှမဟုတ်ဘုရားရဟန္တာများကျတော့ကိုနာညောက်လည်းစိတ်ကမနာတော့ဘူးကိုနာညောက်လည်းစိတ်ကမနာတော့ဘူးဒီလိုဒီဒီနရုပ်ခန္ဓာကျတော့နာရတဲ့ခန္ဓာနာရကျင်တဲ့ဟိုကွဲတဲ့ပြက်တဲ့ပေါက်ဟိုကျိုးတာပြက်တဲ့ခန္ဓာကြီးကိုတို့သူကတို့သူကကျိုးเสียရှိကျိုးမှာပဲပြက်သက်ရှိပြက်မှာပဲပေါက်သက်ရှိပေါက်မှာပဲပြက်သက်ရှိပြက်မှာပဲနာသက်ရှိနာမှာပဲထတ်သူတို့ဘောသူတို့ဒီဖျားရဟန္တာတို့ရဲ့စိတ်ကစိတ်မနာဘူးငါမှဖြေရလင်းတော့မအောင်မေးဘူးဟုတ်ပလားဩဒါရုပ်နာခန္ဓာနဲ့မခွဲမခွာနေရသေးလို့ရုပ်ကပေးတဲ့ဒုက္ခတွေ့ရတာပါလားတလူတွေပဲသုံးသပ်နေတယ်ဒီဘောမှာခံစားရင်မရှိဘူးအဲ့တော့တာရိဂုံလို့ခေါ်တယ်ဒီလိုနားလည်ထားပါအဲ့တော့ဒါမို့ဟိုသူ့ရဲ့ဘဝပေါင်း1500လောက်မေရောခမဲတော်တော်ဘူးတဲ့တံတရမေရောခမဲတော်တော်ဘူးတဲ့နကုလပိတာနဲ့နကုလမတာဟောတဲ့ကျတော့ကိုနာညောက်လားစိတ်မနာသေးနေတဲ့ပေါင်းလိုက်တဲ့အလုပ်ပေးတရားနော်ကိုနာညောက်လားစိတ်ကမနာသေးနေတဲ့ခဲလောကတည်းကျနာကိုရုပ်ကိုနာမှာပဲနာခန္ဓာရုပ်ခန္ဓာဟိုနာကာယရုပ်ယူပကာယဟိုနာမကာယဟိုကာယကိုကိုလို့ခေါ်တယ်ဒီယူပကာယနာမကာယတော့နာရမှာပေါ့နာရတဲ့တရားတွေကိုဟုတ်ပလားကိုယ်နိုင်စိတ်ကလည်းနာတာပဲဒီလိုတွေဖះရဏာများကြောဒီနာတဲ့ရုပ်กายနာกายရတာလို့တာသူ့ရတာနာရင်နာမှာစိတ်ကတော့မနာတော့ဘူးအဲအဲ့ဒါလို့ကြိုးစားရမှာအဲ့တော့ကိုယ်နာညောက်လည်းစိတ်နာတဲ့ချင်းကျင်းမာဆိုတော့တတရားနဲ့တရားအထုတ်လို့နေပါလို့ဆိုတော့နဲ့အတူတူပဲဘလို့မိထားပါဒါမို့အသေးဝနာကဘာလနာပန္တိဒါနင်းသာသေးဝနာပန္တိတာကျတော့သေဝနာမိဝဲရမှာနော်ဘာလာတဲ့ကျအသေဝနာကမမိဝဲရဘူးဒီလိုမိတာပါအခုကျတော့ကိတေသာအလိုလိုက်ပြီကလားဒီဓွာရ6ပါးရေမျိုးတွေကိုမျက်တိနတ်နတ်ကောင်လျာကိုဆိုတော့ခမကြီးတို့ဓွာရ6ပါးကရေမျိုးတွေဟုတ်လားကာမဂုဏ်အာယုန်နဲ့ခွန်ဆက်နိုင်ပါမှသူကကျင့်တတ်တဲ့မျိုးတွေနှစ်သက်တဲ့မျိုးတွေကာမဂုဏ်အာယုန်နဲ့ခွန်ဆက်တော့အတူလိုတော့သူ့လိုတော့ကြပါတော့ကို့ဘဝအင်းချအင်းချတော့ရတာဆိုတော့ဖေးအင်းချမှလည်းဟုတ်လားလောဘအယုန်နဲ့ခွန်ဆက်တော့ဟောသူကပိတ်တာဝန်တွန်းပုတ်လိုက်ပြန်ပြီဒေါသအယုန်နဲ့ခွန်ဆက်ပြန်တော့ငရဲဝန်တွန်းချလိုက်ပြန်ပြီမောအယုန်နဲ့ကိတ္တိသာမောအယုန်မောကိတ္တိသာအယုန်နဲ့ခွန်ဆက်ပြန်တော့ဟောတလိ္ခာမွန်လွတ်လိုက်ပြန်ပြီ
ကိုကြိုက်တဲ့ကာဘုံအာယုန်နဲ့ခွန်ဆဲရသည်ကိုလည်းအပေလေးဘုံတွန်ချသည်ရည်မျိုးတွေကိုကိုမြင့်မြတ်ပြီးသားလူဖြစ်လူပေါ်လေးဖြည့်စည်ပြီးဒီကလာရှုံးညံ့နေကြတဲ့အပေလေးဘုံရောတွန်းပို့တတ်တဲ့ဒီယုံဒီဘွာရ၆ပါးဆိုရည်မျိုးတွေကိုအာယုန်ကာမဂုံအာယကာမဂုံနေပွားသီးကိုရည်အာယုန်နေမျိုးစုံနဲ့အခွန်ဆက်ထိုက်ပါမလားတယ်လူလေးညာဘာဝကြသားမှာဟုတ်ပါလားခင်ဗျားတို့ကမျက်စီကြည့်ရမျက်စီကြည့်ကြည့်ကြကြည့်ကြည့်မှာပေါ့နားရကြားထောင်းဆိုင်ကြီးထောင်းမှာပေါ့ဟုတ်ပါလားအယူရနဲ့တော့မတုနဲ့အယူရနဲ့တော့မတုနဲ့ပုထုဇဉ်တော်ဥမာတကောအကုန်လုံးအယူတွေပဲယူတဲ့လို့ပဲလုံနေရတာပဲယူရတာပဲအရသာယူနေရတာပဲခင်ဗျားတို့ကောင်းတဲ့လူမှရောက်နေကြတဲ့ပုံကိုယ်လေးအဲ့လိုမထားရဘူးဒါလိုမထားရဘူးကြည့်ကြည့်ဒါလို့မထိုင်ရဘူးဒါလက်အာရောကပလို့ခေါ်တယ်ဘုရားတို့မြို့ရဲရွာရဲသွားလို့တရားထိုင်အာဘသင့်တယ်အဲ့လိုထိုင်ရင်တရားမဟောကောင်းဘူးညောင်းရင်ဟိုဘက်ဒီဘက်ပြောင်းအဒေဝနာကဘာလနာပါဠိတာနဲ့သာဒေဝနာပူဇာကပူဇာနေယနာအေတံမင်္ဂလမုတ်တမမုတ်တမဆိုတာကိဋ္တာဟုကာမဟုဝိပါကဟုကိုယ်သမားကကျွတ်လွတ်တဲ့နေရာကိုမုတ်တမအဲ့ဒါကျွတ်လွတ်သွားပြီနိဗ္ဗာန်ရဲ့နာမည်တစ်မျိုးအဲ့တော့မင်္ဂလာတရားခင်ဗျားတို့ကအားလုံးတော့ရကြမှာပါပဲသို့တော့ဒါအလုပ်ပေးတရားလို့အဲရှေ့ဆရာတို့လည်းသတိထားမိကြဘုံမရဘူးစာရပေတာဆရာတို့ကြီးတော့သဘောတော့ပေါက်ကြမှာပါနော်သို့တော့ဟိုတတိတော့ထားမိခြင်းမှာထားမိပါမှာပေါ့ဟုတ်ဆရာတို့ဖေးဘုံတို့ဆရာတို့ဖေးကြတော့တတိလည်းထားမိတယ်သဘောပေါက်သလိုတတိလည်းထားမိတယ်တတိထားမိလို့ဒါအလုပ်တရားပဲဆိုတော့ तू ကတေချာပေါက်သိပြီးတော့ဟောတပည့်သားမိလဲထပ်စိတ်နဲ့သုံးမဟောအမွေထားခဲ့ဗျာနဲ့ခမကျိုးကျေးဇူးများဖို့ဘောအဲ့တော့မင်္ဂလာတရားနဲ့ပြည်စုံတယ်မင်္ဂလာတရားနဲ့ပြည်စုံဆိုတာသူတော်ကောင်းညာဝါကိုသုံးကိုသံမှာကိတ်အောင်ကျိုးစားနိုင်တယ်လေမင်္ဂလာရှိတဲ့တရားတွေဝါနဲ့မှာကိတ်အောင်ကျိုးစားနိုင်တယ်လေကိုသည်မင်္ဂလာရှိလေလေဒီလိုတော်မိတော့ပါအဲ့တော့အမိုက်တရားတွေနဲ့ပေါင်းသိပြီးတော့မှအဲ့တော့မင်္ဂလာပန်းနေပါလေဆောင်းထားညတော့လေဟုတ်ပါလားအဲ့ဒါတကယ်မင်္ဂလာအစ်စ်မဟုတ်ဘူးတော့လောကီနဲ့လောကုတ္တရာဆိုတော့ကဆန့်ကျင်ဘက်တည်းနော်နေရတော့ကခင်ဗျားတို့လောကီလောတိတ်တော့အလိုလိုက်လို့မဖြစ်ပေဘူးဟုတ်ပါလားလောကီကိုအလိုလိုက်နေလောကုတ္တရာနဲ့ဝေကြတော့မှာပေါ့လောကုတ္တရာကိုနှိမ့်သခြင်းလောကီနဲ့ဆန့်ကျင်တဲ့ဆန့်ကျင်ရမှာပဲဒါမှမဟုတ်ရှေးထုံလည်းမပင်နေတဲ့ဈေးဆုံးလည်းမလွယ်နေတဲ့ဈေးဆုံးလည်းတို့ကမိုးကျင်မှမှာပေါ့အပေမရောက်ပါဘူးရှိထုံကတော့ဖះအဆုံးမနဲ့မညီညွတ်ရင်ပယ်သိမ့်ပေးရမှာပဲရှိထုံတိုင်းကမှန်းနေမယ်ဆိုဖះတဲ့ပွင့်သားမလို့ဘူးသူတော်မိထားပါရှိထုံတဲ့ကမှန်းနေမယ်ဖះတဲ့ပွင့်သားမလို့ဘူးဖះတဲ့ပွင့်တော့ရှိထုံမှားတဲ့ရှိထုံတို့ပြင်ပေးခြင်းလို့သူတော်မိထားပါတရားနည်းနည်းနဲ့တယ်နော်သဘောကပေါက်ကြလားအဲဘုန်းကြီးတို့စိတ်ကူးရတယ်လို့ခဏတို့အရှင်းနိုင်ဆုံးစကားလုံးရွေးပြီးတကားလားပြောပြနေတာပဲဟုတ်လားအဘေဝနာကဘာလနာပါဏိတာနိသဒေဝနာပူဇာကပူဇာနိသအေတံမင်္ဂလမုဒ္ဓမံဒါအလုပ်ပေးတရားနော်အလုပ်ပေးတရားဆိုတော့ခမကျွတ်တို့ဒီမှာအလုပ်ညာကင်းပြီဒီကလာအလုပ်ပေးတရားကိုအသုံးပြုပြီကလာအလုပ်ညာရအောင်မကြိုးစားမလားကြိုးစားမလားအဲ့လိုကြိုးစားတယ်လို့ဘုရားကိုတော်မြေဒီလိုဆုံးမခဲ့တာအဲ့တော့ခမတို့မြင်တော့မြင်ခန္ဓာမပေါ်ပါဘူးလားမြင်ခန္ဓာဆိုဘယ်နှပါကြားတဲ့ခန္ဓာကဘယ်နှပါ?မှန်ပါဗျာ။နာနမိုးတဲ့ခန္ဓာကဘယ်နှပါ?မှန်ပါဗျာ။စားတဲ့တောက်တဲ့ကခန္ဓာဘယ်နှပါ?မှန်ပါဗျာ။ထိတဲ့တွေ့တဲ့ကခန္ဓာဘယ်နှပါ?မှန်ပါဗျာ။ကြံတဲ့တွေ့တဲ့ကခန္ဓာဘယ်နှပါ?မှန်ပါဗျာ။ကိုယ်တဏ္ဍာပေါ်ကျင်တဲ့ပေါ်ပါသေးခန္ဓာ၅ပါးတဲ့ကခန္ဓာ၅ပါးတွေပေါ်တာပဲ။ဒါယတိပြထားချတာပါအဲ့ဒါခမည်းတော်ယတိပြသုံးပြည့်ရဲ့ချတာပါအဲ့ဒါအရှုခံပေါ်တာပဲ။ဉာဏ်သမားပါမယ့်အရှုခံပေါ်တာပဲ။ခန္ဓာမျက်ခြေမပြတ်တဲ့လူကိုဝိပဿနာလို့အောက်မိထားပါဟုတ်ပါလားခန္ဓာမျက်ခြေမပြတ်တာဝိပဿနာခန္ဓာမျက်ခြေပြတ်တာအဝိဇ္ဇာပိစ္ဆာသင်္ခါရတပြုတ်တို့လိုက်ပြန်ပြီရှင်းသွားခြင်းကြလားခန္ဓာမျက်ခြေမပြတ်တာဝိပဿနာခန္ဓာမျက်ခြေမပြတ်တာခန္ဓာမျက်ခြေပြတ်နေတာဝိဇ္ဇာပိစ္ဆာသင်္ခါရတမှုတည်းသစ္စာအထမြောက်သွားပါပြီဒုက္ခရောက်ကြတော့မှာပါအိုးကြောင့်နာကြောင့်နေသေးကြောင့်နဲ့ထားမြောက်သွားပါပြီ။အိုးလိုမဆုံးနာလိုမဆုံးသေလိုမဆုံးဖြစ်ကြမှာပါရင်ဆိုင်ရမှာပါ။ဟုတ်ပါလား။စကားလေးနှလုံးကတော်တာသွားတယ်နော်။တက်ဖျက်ကိုရမကြီးကလမ်းမကိုမရောက်သေးခြင်းလို့လမ်းမလေးကိုပဲရှောက်လန့်သေးခြင်းလို့
လိုမိထားပါဒါပေမဲ့နိဂောဟိုလူရင်တူရင်လူချင်းလူရင်တူချင်းပြောတော့ခန္ဓာမျက်ခြင်းမပြတ်ဝိပဿနာခန္ဓာမျက်ခြင်းမပြတ်တော့ခန္ဓာကအကောင်းနေပြမှာလားသူရှိတာတွေအမှန်မပြမှာလားပြမှာလားခန္ဓာကခန္ဓာမိုင်းဘယ်ကစားဓာတိမမိုးရင်ဇရာမမိုးရဘေးဘူးလားဓာတိမနာဘွဲမျိုးစုံရင်မဆက်ရဘေးဘူးလားမရဏမှာလာမစောဘေးဘူးလားအဲမွေရာကဇာတိနေရာကဇရာဇာတိသေရာကသုတိတပွားတခန္ဓာပြင်ပြောပါဆိုရင်ဒါလူတိုင်းမဖြေတာဘူးနော်ဟုတ်ပလားဘယ်လိုပြက်ွက်မျိုးကိုဘယ်မုတ်ကုတ်ရိတ်သားမှခင်ဗျားတို့နားရပလဲလင်မမအောင်မင်းနဲ့တပွားကပေါက်ကြလားတခဏခန္ဓာပြင်ပြောပါဆိုရင်ဥပစီပင်ပဲဖြစ်ဒီပြဲပဲဟုတ်လားဖြစ်ဒီပြဲပဲဘယ်လိုမေ့ထားပါเออအဲ့ဒါခဏိကဖြစ်ဒီပြည့်တယ်အဲ့ဒါခဏိကမရဏလို့ခေါ်သည်အဲ့ဒါတပ်ပင်ဉာဏ်တော့အရာနော်ကိုယ်မြင်ရှုနိုင်ရမယ်ရှုနိုင်စွာရှိတဲ့ဉာဏ်မျိုးမဟုတ်ပါဘူးအဲ့ဒါခဏိကမရဏလို့ခေါ်သည်ဖြစ်ပြည့်တစ်ချက်မှာအပြည့်တစ်ချက်တစ်ချက်မှာဥပါတိပင်၃ချက်၃ချက်တပြည့်စီတပိတ်တည်းရတဲ့ပြမှာနာခရဂရေတသိမ့်ဆိုရင်ဥပါတိပင်၃ချက်နဲ့မြောက်တော့ဂရေ၃သိမ့်ဘယ်လိုမရဘူးလားကျုပ်ကနားတဲ့ဂရေ၅တော့မြောက်ဥပါတိပင်၃ချက်နဲ့မြောက်ဒီတိုင်းသွားနေတာပဲဟုတ်ဘူးလားဒါမို့အဲ့ဒါကိုပြက်တာကိုသေးသေးလို့ခေါ်သေးသေးတယ်နဲ့ပြက်တာနဲ့အတူတူပဲသေးတယ်နဲ့ပြက်တာနဲ့တခြားသေးပလားအတူတူပဲလားအတူတူပါပဲဟိုယုံနာခံတဲ့လမ်းစဉ်ကတော့တခဏအသေးလေးတွေဆက်မပြတ်ဒလဇန်နဲ့တဘောအသေးလေးဆိုပတ်နေလို့မရောမချင်းမဆုံမဆိုင်နိုင်နိုင်ပြည့်နေရင်ဒီယုံနာခံတာရမှန်ကန်သောလမ်းစဉ်ပဲလောမိတ်ထားပါဟုတ်ဘူးလားဒါပြင်ခါတော့ခန္ဓာကိုမျက်ခြင်းမပြတဲ့ဝိပဿနာဆိုတော့ခန္ဓာမျက်ခြင်းမပြတော့ခန္ဓာရဲ့အတွင်းသားတွေအမှန်မတွေ့ရမှလားတွေ့ရမှလားတွေ့ရပါပါဘုရားတဘောတခန္ဓာပြင်ပြောပါဆိုရင်မွေတယ်နေတယ်သေးတယ်တခဏခန္ဓာပြင်ပြောပါဆိုရင်ဥပတိပြင်မဖြစ်ကြည့်ပဲပဲသို့သောနေဘဝမရသေးဘဝသေးကြပြီလားနေဘဝသေးရပါဘုရားမရသေးဘဝတော့သေးရပါသေးကြပြီလားခန္ဓာမမေ့တော့သူ့ရှိတာတွေတွေ့ရမှာဘောသူကအကောင့်နေကြီးလားအသေးလေးပဲတွေ့ရသလားအဲ့တော့ဟုတ်လားတရင်ကအသေးလို့လည်းမှတ်ထားပါတန်တတိမရဏလို့အောင်မိထားပါတပြည့်တခဏအသေးလေးကိုမြင်သားကြောင်မြင်ပါခန္ဓာကဆက်မပြတ်ဒလဇာပြနဲ့တခဏအသေးလေးတွေကိုမြင်သားကြောင်မြင်ပါဝန်ရှုဝထားပါမှာဒီလိုပုဂ္ဂိုလ်မျိုးကြတော့တပွားအသေးဘိနဲ့ရင်ဆိုင်တွေ့ရတော့လေဒီညာသမားကတုံလို့ပါအောင်မတလားအမြင်ရိုးနေပြီပေါ့ခုမှမင်းငါသေးလဲမလို့လားဖြဲ့ချောင်နေတယ်မင်းသေးတယ်တသေးတဲ့ငါမြင်ဘူးလားဗျအဲညာကပြန်မလို့ကျိန်မောင်းပြီးတကယ်တော့တလူတရားတစ်ခါမှမြင်ဘူးအောင်အထုတ်တိုင်းချင်းမရှိတဲ့ပုဂ္ဂိုလ်များကဟိုအထုတ်ရခေါမနဲ့မသိတဲ့ပုဂ္ဂိုလ်မျိုးကြတော့တပွားအသေးဘိနဲ့ရင်ဆိုင်တွေ့ရတဲ့ခါကျမှကဲကြပေါင်းယူကြပေါင်းဆိုတော့တရားလက်လွတ်ငတ်တန်းကျငရပြလို့အိမ်မြောင်မိပြဟုတ်ပလားဘယ်လိုတွေဖြစ်တော့ဘယ်လိုပြီဘယ်လိုလုပ်ကဲလို့ရတော့မတယ်လေတပွားအတိုင်အတ္တနောနာတော့ကိုကိုကိုအာကိုရမှာဘာအာကိုရမလဲအပြက်ကိုမြင်တဲ့ညံဒီညံကိုအာကိုရမှာဒီယုံနာခန္ဓာအာကိုရတော့ဟုတ်ပလားဟိုယုတ်ခန္ဓာအာကိုရလဲဂရေဟိုမျက်တိတမိတ်တရားတွေမှာဂရေ၅ရံလောပြက်ပြနေမှာပေါ့အပြက်ကိုအာကိုလို့ဘယ်လိုလုပ်ဖြစ်နိုင်မလဲလဲနောက်ကနာခန္ဓာအာကိုပြန်လဲမျက်တိတမိတ်တရားတွေမှာဂရေတသိမ့်တော့ဟောပြက်ဖြစ်လိုက်ပြက်လိုက်ဘယ်အပြက်ကိုပါအာကိုရမကြီးနောက်ကယုတ်ကနာကိုလဲအာကိုလို့မဖြစ်နာကလည်းယုတ်ကိုအာကိုလို့မဖြစ်အပြည့်ပြည့်ချင်းအာကိုလို့မဖြစ်မှာမဖြစ်ပဲကိုမပြည့်တဲ့နိဗ္ဗာန်ရောက်ပို့ဆောင်တဲ့ဒီညာကိုအာကိုကမာသဘောအတိုင်းအတ္တနောနာထောက်လို့ခေါ်သည်သဘောကပေါက်ကြပါလားပေါက်ပါရဲ့အဲဒါလူလေးတွေညာဘာဝကြသားမာဒီညာလေးအကျုံကဘုရားကိုတော်မြတ်တဏှာအပ္ပမရောအမတံဗဒံပမရောမေဇဉ်ရောဗဒံဒါလူဟောတာဗျာနော်ကိုခန္ဓာကဆက်မပြည့်တဲ့ဒလသာပြတဲ့အသေးကိုမမေ့အောင်အာထုတ်တာသည်ဒါဝိပဿနာဘလို့အထုတ်လို့ရှိရင်ဘလို့ကျေးဇူးများတယ်ဆိုတော့ဟောအမှန်ကမြင်တော့အမှားစင်တော့ဘာတချို့အဝိဇ္ဇာချို့အသေးကိုမမြင်နဲ့ညဘယ်အသေးမျိုးကိုလိုချင်မှာလဲဘလို့ကျင်းလိုချင်တယ်လောဘတဏှာချို့မချို့ဒိဋ္ဌိပါဖြုတ်လိုက်ကြအောင်ဆိုငါဟုတ်လို့ပြက်လားငါမဟုတ်လို့ပြက်နေသလားငါမဟုတ်လို့ဆိုတော့ဘာတတိပြုတ်ဒါကတိပြုတ်မြဲလို့ပြက်လားမမြဲလို့ပြက်နေသလားမမြဲလို့ပြက်နေတဲ့ဘောကျတော့မြဲတယ်လို့ယူမှာတယ်ဘာတတိပြုတ်ဘုရားတို့နဲ့အသက်ရှင်နေတယ်။ဒါပေမဲ့ပြတ်ထွက်သွားတာဟုတ်ပါဗလား။ဟုတ်ပါဗျာ။ပြတ်ထွက်သွားတာမဟုတ်တာသေးကြတော့ပြတ်တယ်လို့ယူမှတာဗာဒီတိပြုံ။ဟုတ်ပါဗျာ။ပွားမှုနဲ့ဒိဋ္ဌိပြုံနေသည်။ပွားမှုနဲ့ဒိဋ္ဌိပြုံနေသည်။
ဟုတ်ပလားအဲ့တော့အကြောင်းသမှုတည်းတည်တာသိနေတော့တော့အကျိုးဝိဥနာတည်းတွေ့ရရှိပါမလားရှိပါပါဘုရားအဲ့အဲ့ဒါကိုဆိုတာလားအပ္ပမရောကိုယ်ခန္ဓာကအဆက်မပြတ်ဒလဇာပြနဲ့တခဏတည်းကိုဟုတ်ပလားမမေ့မလို့အာထုံနေတာပုဂ္ဂိုလ်ဒီအမတန်မသိမှပြနေဖို့ဗဒံရောက်ကြောင်းပဲတွေ့တရားထုတ်လားကိုယ့်ကိုမသိတဲ့နေရာရောက်အောင်ညာအပြင်ရှောက်လန့်နေသလားကိပြေကိုတစ်ချက်မြင်ညာခြေလန်းတစ်ချက်ရောက်သွားပါပြီဘဲဘက်ကိုရောက်သွားမသိရမှပြိနေပါပဲအသေးနဲ့ကိုကြောက်ခိုင်း၍မသိရမှပြိနေပါမယ်မျက်နှာမျက်နှာမူးပြီးတော့ဥတီပြီးညာခြေလန်းတလန်းပြီးတလန်းသွားနေတာကိုဝိပဿနာလို့ခေါ်သည်အဲ့ဒါကိုဆိုတာလားဒီလိုမှမလို့ရင်ပမာတော့ပမာတော့ဘိဇုနောဗရံပမာတော့အသေးကိုမေ့လျော်နေခြင်းသည်မေ့တာကအဝိဇ္ဇာဘယ်သူမေ့တာပါလဲငါမေ့တာဟောဒိဋ္ဌိတက္ကဒိဋ္ဌိဟုတ်လားအဲ့တော့မြဲနေလို့ယူမရကသတ္တရဒိဋ္ဌိသရုံးမိထားပါအဲ့တော့အတိကိုမမြင်တော့အတိအောင်းရခန္ဓာကြီးကိုသာနေတာကတဏ္ဍတိကြောင့်နေဖြစ်သွားပါပြီတိကြောင့်နေဖြစ်ခက်သေးတယ်ကြီးကပြေးလို့မလို့တော့ပါဘူးတော့ပမာရောမိသုနောဗရံပမာရောအတိကိုမိလျော်နေခြင်းသည်ဟုတ်လားမိသုနောသေးခြင်းဗရံအကြောင်းဆိုပဲဒါဖြင့်ခဲတို့မသေးခြင်းမမေ့နဲ့သေးခြင်းရင်မေ့မသေးခြင်းရင်မမေ့နဲ့သိခြင်းရင်အဲဒါဖြင့်ငါတို့တို့ဘာဖြစ်လို့တန်တရာမသိလို့မဆုံးမကြပါလိမ့်ဘာဝမိကကြတာပါလိမ့်အဲမရှိတာကိုမေ့မေ့တယ်လားရှိတာကိုမေ့နေကြကြသလားအဲဒီတစ်ခါမမေ့ကြပါနဲ့ဘုရားအဆုံးမလူရင်းကမမေ့လို့အပမရအလုံးဒါမင်္ဂလာတရားတော်နဲ့ပြန်မလို့မှချိန်ကက်ကြအောင်လို့နော်အသေးဝနာကဘာလာနံဟုတ်လားဘာလာတရားတွေကိုမမီမဝဲခြင်းရာခြင်းလေမင်္ဂလာတရားတစ်မျိုးပဲနောက်တကဒီညာရဖို့ကြီးအသေးကိုမရှိရမလားရှိရမလားရှိပါပါဩပန္တိတာနေသာဒေဝနာဖြစ်ဖြစ်ကိုမိဝဲပါမှာပန္တိတာဆိုမက်ကကိုသန္ဓမဂိမိဟုတ်ပလားဘာလာတရားတွေကိုမမိဝဲမှာမလဲကိုသန္ဓမညာဂိမိအသေးဝနာသအသေးဝနာသဘာလာနံဘာလာတရားမမိမဝဲခြင်းရခြင်းကလည်းညာရတာတစ်မျိုးပဲဘုရားပန္တိတာနေသာဒေဝနာအဖြစ်ပြက်ကိုရှုပွားခြင်းအခြင်းရှုပွားခြင်းကလည်းဒီတွေ့မိဝဲခြင်းလည်းညာကိုယ်တန်တမဂိညာနာပဲဒီလိုမိဒါပါဒါဖြင့်ဒေဝနာကဖြစ်ပြက်ပန္တိတာကမဲ့သိနေတဲ့ကဘာလာတရားတွေဟုတ်ပလားကိရိတာဘောကာမဝိပါကဘောဒီမှာခင်ဗျားတို့ဓာတ်တွေကလောဘဒေါသမောဟဒိဋ္ဌိတရားဒါကကိရိတာဘောတွေကိရိတာဘောကျွတ်မှာတော့ခင်ဗျားတို့ဟုတ်ပလားနောက်လိုက်ပြက်ကာမဘောကထားမြောက်ပါအောင်မလားကာမဘောကျွတ်မနေဘူးလားနောက်တဲ့ယုံနာခန္ဓာဝိပါကောက်တဲ့လာတယ်ရှိပါမလားရှိပါပါဘုရားဟိုသုံးမဟိုသုံးမကျွရဲ့ဟိုဒီညာကပို့မပို့ပို့ပါရဲ့ဟိုသုံးမကျွကတခြားလားနေပါမလားနေပါပါအဲ့ဒါဣဒံမင်္ဂလာမௌဒမံဣဒံအေးဤကဲ့သို့အပြက်ကိုဟုတ်ပလားအပြက်ကိုညာနဲ့မိဝဲနေခြင်းသည်ဟုတ်ပလားဟိုသုံးမကျွကနေပါသောရောက်ကြအဲ့ဒါမင်္ဂလာတရားအစီသူတို့နားလည်တာပါတော့အာသေးဝနာသဘာလနာပန္တိတာနေသဒေဝနာဒီညာကိန်းတဲ့ပုဂ္ဂိုလ်ပုဒီညာကိုယ်တော်မှာကိန်းတဲ့ခြင်းသည်ပူဇာသာပူဇာနေရနံပူဇော်ရိုက်နေပါပြီအဲ့တော့သူတော်ကောင်းညာဆိုတော့ဒီဝိပဿနာကိုဆိုသည်သူတော်ကောင်းညာမှာဘာမှမမရှိဘဲနဲ့ခုလိုသတင်းဝါလာကြွတကတတ္တသမိတိမြည်ဒီမြည်တဲ့လာပြီးတော့ကြောက်ရမယ်ဆိုရင်ကိုယ်မှလည်းပူဇော်ရကဘလာဖြစ်နေပြန်တတ္တသမိတိရိုသေးလာပြီးတော့ကြောက်ကြမယ်ဘယ်သူပူဇော်ကြမယ်ဆိုရင်အပူဇော်ခံတဲ့လူပူဇော်ခံနေသလားအပူဇော်မခံတဲ့ဘဲနဲ့တလူသဘောပေါက်ထားပါဒါဖြင့်ခဲတို့တွေသည်တတိသမီးတွေမြည်ဒီမြည်တွေကလာပြီးတော့ပူဇော်တော့မဆိုရင်ကြောတော့မဆိုရင်ဟုတ်လားခန္ဓာပဲညာလှည့်ပြီးတော့မှအာယုံပြုလိုက်ပါပေါ်ညာပေါ်ပါသည်မင်းဖြစ်ပြပဲသုံးပြကြသုံးပြကြတော့ဟောဝမ်းနေမှညာကိသွားပါပြီအပူဇော်ခံလိုက်တော့အပူဇော်ခံတဲ့ညာဝမ်းနေမှဂိနေပါပြီအဲ့ဒါပူဇာသာပူဇာနေယနာပူဇော်မကျူအောင်ပို့နိုင်တော့လေဣဒံမင်္ဂလာမௌဒမံဒီညာဝမ်းနေမှဂိနေခြင်းတော့မင်္ဂလာနဲ့ပြည့်စုံတာမင်္ဂလာပေါင်းခါညောင်းလုံးပြည့်စုံလားလို့ရှိပါမလားရှိပါဘုရားဒီညာများများကိုယ်တန်တမှာခိနေလေကိုယ်ကိုယ်တန်တာကိုယ်သည်မင်္ဂလာရှိလေလေသလုံးမိဒါပါဒါပေမဲ့မင်္ဂလာရှိတဲ့သူတော်ကောင်းညာမှာကိုယ်တန်တမှာခိအောင်မကြိုးစားပါပဲနဲ့ခဲတို့ဟုတ်ပလားမိမ့်မိန်ကြီးပူဇော်ခံနေမဲ့ဆိုရင်သဘောကပေါက်ကြပါလားမှန်ပါဘုရားဒါမင်္ဂလာတရားတဲ့အလုပ်ပေးတရားဖြစ်ပုံနော်မှန်ပါဘုရားဒါပေမဲ့မင်္ဂလာတရားတော့ခန္ဓာအလုပ်ပေးတရားပဲအသေးဝနာကဘာလာနာဘာလာနာဟုတ်လားကိလေသာဟုတ်တဲ့ဘာလာတရားတွေကိုကိလေသာဟုတ်တဲ့ကာမဟုတ်တဲ့ဘာလာတရားတွေကိုအသေးဝနာကမမီမဝဲတဲ့ညာ
ပညာဘာဖြစ်လို့ဗောသေဝနာသာသေဝပါဏိဒါနဲ့သာသေဝနာဘာလို့မိဝဲတယ်လဲဆိုတော့ခန္ဓာပြတဲ့အပြစ်ကိုချုပ်နေတဲ့ညာတပည့်အပြစ်ကိုမိဝဲပါမှညာမဲ့ခင်ဝါနမခင်းလို့အောင်မိတာပါဒီမဲ့ခင်ခင်တော့ဟောညာကဥစဉ်နေပညာကဥစဉ်နေအဲ့ဒါပဏိဒါလို့ခေါ်သည်ညာပညာပဏိဒါဝါနမခင်းမှာမှဟုတ်ဗလားအဲ့ဒါပူဇာစပူဇာနေယနံပူဇော်ခါနဲ့တော့ဒီပုဂ္ဂိုလ်ဒီဘယ်ကိုရောက်မလဲဆိုတော့ဟောကိလေသာဘုကောကိလေသာဘုကောလည်းကြွရာကာမဘုကောလည်းကြွရာအပေလေးပါဝိပါကဘုကောလည်းကြွရာဘုသုံးမကြွရာကိုတခြားလို့သုံးမလားနိဗ္ဗာန်လို့ပြောမလားအဲ့နိဗ္ဗာန်ဒီမုဒ္ဓမံဣဒံဤသို့အပြက်ကိုညံ့နဲ့မှီဝဲသောပုဂ္ဂိုလ်တို့ဟာဘုသုံးမကြွရာနိဗ္ဗာန်ရောက်တွားနေတာဖြစ်တဲ့အတွက်မင်္ဂလာတရားအပေါင်းနဲ့ခါညောင်းပြည့်စုံနေတဲ့နိဗ္ဗာန်တော်ကရောက်အဲတလံသွားပါလိမ့်မည်တဘောကပေါ့ပြလားအေးဒါပြင်ခဲတော့အတော်လေးတဘောပါသွားပြီနော်အဲ့တော့မင်္ဂလာတရားတော်ဆိုတော့ရွတ်တယ်ရွတ်နေဖိုက်ရင်တော့ဟိုလော့ဂီလို့သုံးရင်တော့ဟုတ်တာဗောလူမိုက်တွေမပေါညာနဲ့ဒီကောင်းနဲ့အမှုတွေအယူတွေစိတ်ကြွားသေးဟုတ်လားမှီဝဲနေတဲ့ကောင်းလေးတွေလော့ဂီလို့ခန့်အကျင်သုံးရင်လည်းလော့ဂီလို့ခြံလာတာပဲဟုတ်ပါလားလော့ဂုတ်တော်လို့ကျင်သုံးကြတော့လည်းနိဗ္ဗာန်ရောက်ဖို့ကြီးတယ်ပဲဒါပြင်ဘုရားဆုံးမတော်ဘုရားဆုံးမတော်တို့မြည်သည်လောကီလိုကျင့်သုံးနိုင်တဲ့လောကီလိုချမ်းသာဖို့ပဲလောကုတ္တရလိုကျင့်သုံးတော့လေနိဗ္ဗာန်ရောက်ဖို့ကြီးတယ်ပဲအဲကြိုက်တယ်လို့ကိုညာအစင်နှမ်းရှိစီအားလို့ဆိုကျင့်သုံးကြရုံပါပဲသို့သောဘုရားကိုရမေလူလာရမှုရဩနာတိလူရနိဗ္ဗာန်တော်ကအရောက်တလန်းသိခြင်းသာပဲသလိုမေးဒါပါဒါပြန်ဩနာတိလူရနိဗ္ဗာန်တော်ကအရောက်တလန်းသိရင်ဩနာတိတုတ်ပင်ဘာလာတဲနဲ့ဥသာခွဲပါမှသလိုမေးဒါပါဒီပါလာတဲ့ဥသာကောဘုဆိုလို့ရင်လေဒီညာကဝန္ဓမခိမ့်မာမဒီညာဝန္ဓခိမ့်ဘုဆိုလည်းအပြက်ကိုမြင်အောင်ရှုပွားနိုင်မာမအဲ့ဒီအပြက်ဘယ်မှာကြီးခန္ဓာမှာကြီးခမဲကြီးဘယ်သူနဲ့တူနေအဝိဇ္ဇာရှုရမှာလားရှိတဲ့ခန္ဓာအပါဆိုင်ကြီးနေရမလားအဲဒါပြန်သွားရင်လည်းမရှုနိုင်ဘူးလားခိုင်ရင်လည်းမရှုနိုင်ဘူးလားရက်နေကောမရှုနိုင်ဘူးလားအဲကြောက်ခဲ့အဲ့တဲ့လျောင်းဆက်နေတဲ့ခါမရှိနိုင်မလားရှင်ပါဘုရား။ဒါဣရိယာဘုံလေးပါအချိန်မျိုးရှိလို့ရပါတယ်။ရှင်ချင်းရင်ထမင်းချင်းနဲ့ရှိလို့ရတာပဲ။တော့ကြည့်ပြေဝေဘုံဆရာတော်ဘုရားကြီးကတခါအောက်အောက်ထုံနဲ့နှလုံးပြီးတဲ့အမျိုးပြားတဲ့။ဟုတ်ပါလားအလုတ်ကိုင်းနဲ့လောကီလုံးလည်းကိုင်းနဲ့မပြတ်ပါဘူး။ကို့မှာလောကုတ္တရညာနဲ့အမျက်ထွက်နေသေး။လူရင်းကတော့ညံသွင်းတတ်ဖို့လူရင်းပဲ။တို့နိဗ္ဗာန်နိဗ္ဗာန်ကညာစခန်းညာညာစခန်းနိဗ္ဗာန်ညာလားနဲ့သွားတာဘုရွဲ့ညာထုတ်တာဘုလိုရင်မဲဟန်ကြီးပြနေလို့ကောင်းဟန်ကြီးပြအောင်ကောင်းနေလို့ဟန်ကြီးပြကောင်းနေလို့နိဗ္ဗာန်မရဘူးနော်ညာကြီးလောက်အထုတ်နေမှာမသူလူသဘောပေါက်တာပါဒါပြင်မင်္ဂလာတရားတော်ကတခြားလားအလုပေးတရားအစ်စ်ပဲလားဒီညာချင်းသာသွားတော့ဟုတ်လားအဲ့လေးချင်းလေးကလာများနိဗ္ဗာန်မြင်မှပြုနိုင်မယ်ဆိုရင်ဗုဒ္ဓသာလောကဓမ္မိစိတ်တန်ရတာနဂံပတိအဲ့ဒီပန်းနေမြောက်ရမလားရောက်ကြမလားဒီလမ်းစဉ်ကသွားကြလို့ရောက်ကြတာကြီးတယ်ပဲတဲ့မင်္ဂလာတရားတော်ဆိုတာကဘဝနဲ့မှာမဲ့ခင်ခင်းတဲ့ပုဂ္ဂိုလ်မင်္ဂလာရှိတဲ့ပုဂ္ဂိုလ်တော်အောင်မိတာပါဟုတ်လားဒါပြန်ဆိုတရားဓမ္မအာထုံလို့ဖြစ်ဖြစ်လေးမြင်နေပါမရွတ်ဖန်တယ်မလို့ကိုသူလည်းမင်္ဂလာကောင်းငါလည်းမင်္ဂလာကောင်းပဲသူလည်းမင်္ဂလာရှိတဲ့လှုပ်လှုပ်နေငါလည်းမင်္ဂလာရှိတဲ့လှုပ်လှုပ်နေတာသာဖျားသဘောကြနေပြီဘောဟုတ်ဗလားဒီလိုအားထုတ်တယ်ဘုရားကိုရမဲဒီသနာအမွေထားကြတာနေ့ရှိတာကခန္ဓာရှုရမှာကခန္ဓာတွေ့ရမှာကဖြစ်ပြက်တွေ့ခန္ဓာကရှုခွင်းဖြစ်ပြက်ကမြင်ခွင်းသဘောပေါက်ကြဗလားဟဲ့ရှုခွင်းပေါ်ဝင်လာအောင်ကြည့်လို့ကြတော့တဏ္ဍာတရားဟောရပေသည်မြင်ခွင်းပေါ်ညာရောက်တတ်အောင်ဖို့ကြတော့အတ္တစာတရားဟောရပေသည်တဏ္ဍာမဟုတ်တော့တဲ့ကရှုခွင်းကမပေါ်တိကျတဲ့မဟုတ်လဲမြင်ခွင့်ပေါ်ညာမရောက်ဘလို့လို့လို့နေပန်းပေါက်တော့မဲ့တယ်လေတမျိုးခံကောက်ချက်ချလိုက်ပြန်ပြီနော်တင်းနန်းတရားမဟုတ်တော့လဲရှုခွင့်ကမပေါ်ဟုတ်ပါလားတိကျတဲ့မပြောလဲအဲ့တော့မြင်ခွင့်ပေါ်မှာညာမရောက်မြင်ခွင့်ပေါ်မှာညာမရောက်ဘလို့လို့နေပန်းပေါက်တော့မဲ့တယ်လေရှင်းခေါ်ရှင်းကြပါလားအဲဒါပြန်အယုတ်တရားအယုတ်တရားကခိလေသာတွေခိလေသာတွေယုတ်တရားမကြီးခိလေသာမိုက်တဲ့တရားမကြီးအဲ့ဘာလာတရားတော့အမိတာပါဒီဘာလာတဲ့မမိဘွယ်ကိုလည်းကိုယ်တိုင်ညံပေါ်ပါမှာညံပေါ်ဖို့လည်းအပြက်ကိုမြင်ပါမှာအဲ့ဒီပြက်ကလည်းဘယ်မှာရှိအဲရှုရမှာတော့ခန္ဓာတွေ့ရမှာတော့ဖြစ်ဖြစ်တပည့်ခန္ဓာသောခန္ဓာပြောနေဖြစ်ဖြစ်ရှုတဲ့ညံကမဲ့ဖြစ်ဖြစ်ကဘာသစ္စာဘာသစ္စာပါဗျာ
ဖြူတဲ့ညာကဘာသစ္စာမေတ္တာသစ္စာပါဗျာ။အဲကိလေသာမှန်တဲ့ချုပ်နေတဲ့ဒိဋ္ဌိကဘာသစ္စာမေတ္တာသစ္စာပါဗျာ။နောက်ခန္ဓာမလားမကဘာသစ္စာမေတ္တာသစ္စာပါဗျာ။အဲသစ္စာလေးပါးတရားတော့ခေါသိညာနေပဲတရားတော်ကြပါအောင်သို့